Igedo Shikojin e Dia Mianojin e Dia Ayode Pujin e Dia Pidomona Piamiasong Yarana, Diamiasong Yarana Tanga, Miasong Yarana Diuda, Yarana Trip Yadong Maro Ayode Limia Lasso Moye Shiko Buzo Pumio Manshaw Ganolajado, Gudo Ganserna Dojam, Alosia, Sudu Sumia Donadawa, Sanadina Dura Saga Binya Hidi, or Tapadi Huda, Turaga Usa, Yarana Kanabaro Nep, Yason Nanja Billion, Padidan de Onaze Dokavi Usado, Sandra Wasima, Lumia Mamiani Mango, Manyan Punyan. Lemianzo Miamo Yunai Javazi Zadi The town Zonya Shisina Naku the boatway last Goye the town Sina the coup Nalama Nasaya Sanine Nili Nanayi Shin Yakangi de Sidwimyo Ajido Gome Buddha Tazana one sound Jondo Abidima Zinju Zindan Night Dinja Pusha de Sovana Sadarana Sidasi the Bai Sadare Sadide Hiri or Devade Dino Aloha Adoza Tadramazada a Columbia Limit She the Usago, she dolime, shung the Usago, shung. This is our shebi biare. That this is our Molobus, shung be biadolime. Dave. I got up in Yapsibulo really. Dave. This is our Zima Pinapimale, Erabura. Adam Hoko. This is our Molorago, a cheese is our Molorago, a chilling piadora, Erabura. A cheese is our cheesy piadolime, Erave. A dinero. The Tovana Sadrana, Secoloma, Negusolime. Now so Uri disease the day Epamanare, Pinion disease the Lalime, and a listen yame, a dinero. His name Sake, they have pension, Pide, Miss of Yago, no more that long ying, Piavro Vido, the Nango,
ဖွင့်လိုက်ကြမယ်နမောတသဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓောနမောတသဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓောနမောတသဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓောအရဟတောလူမင်းနမင်းမြမမင်းတို့ဤပူဇော်ရာထုကိုလည်းခံတော်မူထိုက်ပေတတ်သောအရဟတောဝါသနာနှင့်တဝါ1500ကိလေသာကိုပေရှင်းသုတ်တင်ရှင်းလင်းတော်မူမိပေတတ်သောသမ္မာသမ္ဗုဒ္ဓသာသစ္စာ၄ဝညာငါးရင်တရားပြင်ကိုဆရာမကိုးသေးမူညာတော်မြတ်ဖြင့်မိမိကိုယ်တော်၌ထိုးတင်သည်တော်မုံတပေထသောတသဗ္ဗဝတောဣသရိယဓမ္မယတသီရိကာမပယတ္တိဟုသောဘုံတော်လျှောက်ဆုံးတကောကုံနဲ့လည်းပြည့်စုံတော်မူပေထသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနောမကံအဘိဓမ္မာဒေသနာတော်မြတ်ကြီးကိုသင်ယူပို့ချနာကြားကြပါမည်ဘုရားတပည့်တော်တို့ဤနဝနမကတော့ယူသည်မြတ်တော်လက်ဆုံးမို့၍ရှိခိုးကြော်လိုက်ရခြင်းသည်အထုဘဝတုမုಕ್ಷပုံသည်ဖြစ်နိုင်ပါစေတည်းတရားရှိခင်စိတ်ကောင်းဝင်ပြီးတော့အဘိဓမ္မာသင်္ကြန်သင်တန်းကိုသင်ယူနေကြတဲ့နာကြားနေကြတဲ့သူတော်ကောင်းအပေါင်းတွေအာယုံတစ်ပါးစိတ်မတော်ပြင်းနဲ့စိုက်စိုက်စူးစူးအထုအာယုံစိုက်ပြီးတော့နာကြားကြရမယ်အဘိဓမ္မာသင်္ကြန်သင်တန်းကိုသင်တယ်ဆိုတာပညာကြီးတယ်ဉာဏ်ကြီးတယ်ဆိုဉာဏ်ကြီးကြောင်းပဲတယ်ဒီဘဝမှာမက်ဖို့နိမ့်မရရင်တောင်မှသူအထောက်ကူပြုတော်လိမ့်မယ်သူကဒါမဲ့စိတ်တဝင်စားနဲ့တကယ်တကယ်ကြည်ကြည်လင်လင်တော့ဖြစ်ဖို့လိုတယ်သက်တာလေဘုန်းကြီးသက်တာပြောခဲ့ပြီသက်တာဆိုပါလေယုံကြည်ခြင်းသက်တာလည်းတစ်ခုဝင်လာရင်စိတ်တက်တွေကြည်ပြီးတော့အဲ့ဒီစိတ်တက်တွေကြည်လာရင်ကုသိုလ်ဖြစ်တော့တယ်နောက်ကျလာရင်အကုသိုလ်ပဲအဲ့ဒါပဲအဲ့ဒီကုသိုလ်အကုသိုလ်ကိုပြင်ပါကလောက်တော့မဟုတ်ဘူးနော်ဟုတ်တယ်လေကုသိုလ်အကုသိုလ်ဟာပြင်ပါကလောက်တော့မဟုတ်ဘူးဟုတ်တယ်လေဖះကိုမြင်လို့ကုသိုလ်ဖြစ်တဲ့ပုဂ္ဂိုလ်ရှိတယ်ဖះကိုမြင်လို့တောင်မှအကုသိုလ်ဖြစ်တဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒါဘယ်လိုလုပ်မလို့ပြောတာအာယုံလေဖះအာယုံဆိုတာအတိအိဋ္ဌာယုံလေသုံးလောကထက်အတူမရှိတဲ့မြတ်စွာဘုရားလေဒါပေမဲ့ကုသိုလ်ဖြစ်တဲ့ပုဂ္ဂိုလ်လေးရှိတယ်အကုသိုလ်ဖြစ်တဲ့ပုဂ္ဂိုလ်လေးရှိတယ်အဲ့ဒါပဲအဲ့ဒါဘာကြောင့်ဖြစ်ရလဲဒီလိုပြောမယ်ကိုအထေကစေတသိက်တွေကရှည်လေလိုက်တာဒါပဲအဓိကဒါအဲ့ဒါနှလုံးသွင်းရမယ်အဓိကဘာလဲဆိုရင်ကိုထေကစေတသိက်တွေကရှည်လေတာအဲ့ဒါဟိုတရခန်ရှာတဲ့တော့ရင်အဲ့ဒါဟိုပေရှင်းမယ်ဟိုပေမယ်အဲ့ဒါဟိုကုသိုလ်ဖြစ်အောင်လုပ်မယ်ဆိုလည်းမခင်ရင်တော့ဘူးဘာကြောင့်လဲဆိုတရခန်ရအောင်ရှာရမယ်လေဆိုလိုတာကတော့ဥတေခံရအောင်မရှာတဲ့ဘူးအကုသိုလ်တစ်ခုဖြစ်လာရင်ဟိုအပြင်ရောက်သွားတယ်ဘယ်လိုရောက်သွားတယ်ဟိုစာကြောင်းသမင်းကြောင်းဟိုကြောင်းတော့ပြီဟမ်အခုဆိုရင်ဘယ်လိုလဲစေဆိုရာကြောင်းအကုသိုလ်ဖြစ်တာလေသူတို့အကုသိုလ်ဖြစ်တာကြီးတယ်ဟမ်အခုဆိုရင်အများကြီးဖြစ်နေကြတာကြီးဘာလဲစေဆိုရာကြောင်းဖြစ်ကြတယ်အကုသိုလ်တွေမနေ့ကနေတော့ဝင်ဒင်းကျင်ဖြစ်နေကြပြီဟုတ်တယ်နော်ဟိုအပြင်ရောက်တော့ပြီဘာပေါက်တယ်နော်အဲ့ဒီအာကုသိုလ်ဖြစ်တယ်ဆိုတာအာကုသိုလ်စေတသိက်တွေကရှည်လေလို့ဖြစ်တာကြားခဲ့ပြီအာကုသိုလ်စေတသိက်တွေဟုတ်ပြီနော်မောဟအာဟိရိကအနောတပဥဒိစ္စဟမ်အဲ့ဒါတွေနောက်ဆုံးအခုမကျင်နိုင်ဒေါသစိတ်ကျင်နိုင်လာပြီလေမကျင်နိုင်ဒေါသလေဟုတ်တယ်နော်ဟိုတော့မကျင်နဲ့ဟမ်အဲ့တော့ဒေါသပဲလေဒေါသစီကုသိုလ်လားအကုသိုလ်လားအဲ့ဒါပဲအကုသိုလ်ပဲလေအကုသိုလ်ဖြစ်ရင်ဘယ်သူလုပ်တာလဲအစွဲကလုပ်တာလားကိုလုပ်တာလားကြည်အဲ့ဒါပဲဘာမှမဆိုင်ဘူး
ဟုတ်တယ်နော်အစိုးရကလုပ်တာလားကိုကလုပ်တာလားကြီးလို့ပဲကိုလုပ်တာဟုတ်တယ်လေဒေါသဒီထက်ကထွက်တာနော်ဩဒေါသဒီထက်ကထွက်တာကိုစိတ်ကငကိုအယောင်မစိုးခင်ဒီတိုင်းတော့ဒါမဲ့မသိမတဲ့နှလုံးသွင်းပြီးတော့ဒါဒီကောင်းတဲ့ဒီလိုလောက်ပါတယ်ဆိုရင်ဒေါသလာပြီဒေါသကစိတ်ကိုကျဉ်နေစေတယ်လေကျဉ်နေတော့ရုပ်ကပါကျဉ်နေလာတယ်အဲ့ဒါအခုသူစိတ်ပဲလေအာယုံတော့ဒီလူတွေဒီအစိုးရတွေဒီလူတွေနဲ့တို့မှလည်းဒီကံပါတာပဲလေနှလုံးသွင်းလိုက်တယ်ဟာအဲ့ဒါစိတ်ကြည်လင်သွားတယ်သတိဟီရောဒါပဲကုသိုလ်စိတ်ဝင်သွားတယ်လေတင်ကျုံးကွယ်မျိုးလေဒီတိုင်းလာဆုံးတာလေဒီနိုင်ငံဒီတဲ့ကိုလေးဝင်ပါသွားတယ်လေကိုကံကိုကြုံကိုကျွန်းနဲ့လာကြတာအပြင်သောမချမ်းလေးလေအဲ့ဒါပဲအဲ့ဒါဆိုညှင်းရှင်းသွားလိမ့်မယ်အဲ့ဒါနေတဲ့ညှင်းရှင်းပါတယ်လေမနေတဲ့မညှင်းရှင်းဘူးဘယ်မှာမဆိုပြောကြတာနော်နေတဲ့ရင်ညှင်းရှင်းတယ်မနေတဲ့ရင်မညှင်းရှင်းဘူးအဲ့ဒါပြောတာညှင်းရှင်းအောင်ဒီအုပ်စုကလာတယ်သက်တာသတိဟီရီအော်တပဒီအုပ်စုကညှင်းရှင်းအုပ်စုဟိုအကုသိုလ်စေတသိက်အုပ်စုကပူလုံလေးအုပ်စုနှစ်အုပ်စုရှိတယ်အဲ့ဒါဒီရင်ထက်ကထွက်တာအပြင်ကလာတော့မဟုတ်ဘူးပူအောင်လဲဒီထက်ကလောက်တာအေးအောင်လဲဒီထက်ကလောက်တာမှတ်ထားဘာမှမဆိုင်ဘူးအပြင်သွားမလုပ်နဲ့သောပေါက်တယ်နော်ပူအောင်ဘယ်သူလောက်တာလဲဒီထက်ကကိုလောက်တာကိုစေတသိက်ကရှည်လေလိုက်တာပူလုံလေးစေတသိက်ကရှည်လေလိုက်ရင်ပူသွားပြီအဲ့ဒီသဒ္ဓသတိတွေဝင်လာရင်အေးအဲ့ဒါပဲအဲ့ဒါလုတ်တဲ့ဘုလို့လို့ပြောတာအခုပြောနေတာကသဘောပေါက်တယ်နော်ဟိုအပြင်သောမချမ်းနဲ့လို့ပြောတာဘုန်းကြီးဟိုဓမ္မအလင်းအောင်မှာတောင်မှစာရေးလိုက်သေးတယ်စင်းညစ်အောင်လောက်ကြသူများဆိုပြီးတော့ဟုတ်တယ်တချို့စင်းညစ်အောင်လောက်ကြတာဟာသာအကြောင်းသမင်းကြောင်းလင်းကြောင်းမယားကြောင်းပဲဝင်းရင်ကြောင်းအဲ့လိုအကြောင်းအမျိုးမျိုးရှာနေကြတယ်အဲ့တော့မဟုတ်ဘူးအကုသိုလ်စေတသိက်ကအယောင်ဆိုးလိုက်တာလေဟုတ်တယ်နော်ကိုယ်ထင်းမှာရှိနေတဲ့အာကုသိုလ်စေတသိက်တွေကအယောင်ဆိုးလိုက်တော့စိတ်ကလေအကုသိုလ်စိတ်ရှိသွားတာဗောအပြင်ကလာတာလားအမဟုတ်ဘူးဘာဆိုင်လို့လဲဥက္ကတော့တေရှကမရှာတဲ့တော့ဘူးဟိုအပြင်လက်ညှိုးထိုးနေတော့ပါသာကြောင့်သမင်းကြောင့်လင်းကြောင့်စီပေါ်ရေးကြောင့်နောက်ဆုံးအခုဆိုရင်တော့အစိုးရကြောင့်ရှာဒါပဲအဲ့ဒီအပြင်ရောက်တော့ရင်အထက်ကညင်ုံမှုမရတော့ဘူးအဓိကပူလောင်အောင်လုပ်တာလေအထက်ကလုပ်တာအေးအောင်လုပ်တာလေဒီထက်ကလုပ်ရမှာဒါပဲလေအဲ့ဒီလုပ်တဲ့ထင်းမှာဘုန်းကြီးစောစကားကိုစေတသိက်ဘက်မှာပါခိပြီးမနစိကာရပါသွားတယ်နော်စေတသိက်ဘက်မှာမနစိကာရနော်အသင်းတဲ့နှလုံးသွင်းရင်ကုသိုလ်ပဲလာလိမ့်မယ်မသိမတဲ့နှလုံးသွင်းရင်ပြီးပြီအဲ့ဒါပဲမဟုတ်တေခါရှာရနော်အာကုသိုလ်အာလုံးတို့ရေလက်စိတ်တေခါအာယောနီသောမနစိကာရဟိုအပြင်မပြောဘူးနော်ဒီနေရာမှာအပြင်မပြောဘူးနော်အာကုသိုလ်အာလုံးတို့ဤလက်စိတ်တေခါအရင်စစ်လိုက်ရင်အာယောနီသောမသိမတဲ့နှလုံးသွင်းတာလားကုသိုလ်၏အရှိခံပါလေယောနီသောမနစိကာရမနစိကာရနှမျိုးရှိတယ်လေယောနီသောအာယောနီသောယောနီသောဆိုတာအစင်းစစ်နှလုံးသွင်းလိုက်တယ်ဒီခေတ်ဒီကာလဒီလိုနဲ့ကြောက်ငါမှလည်းကံပါတာပဲဒီမိသက်စုနဲ့ဆုံကြဖို့အတွက်ကိုမှလည်းကံပါတာပဲလေအဲ့ဒါကြောင့်ဒီလိုဆုံကြပါတယ်လို့ရင်ကအေးသွားတာပဲကိုမကောင်းလို့ဖြစ်တာလေဒါပဲအဲ့ဒါဆိုရင်အေးပြီးတော့သွားလိမ့်မယ်အဲ့ဒါလုတ်တက်ဖို့လို့ပြောတာအဲ့ဒီကုသိုလ်အုပ်စုဝင်လာတာနဲ့ပါလာတာကပါလေသတ္တစိတ်တွေကကြည်ပြီးတော့ဖြစ်သွားပြီသတ္တယုံကြည်တာလေကြည်ရင်သွားပြီသတိသတိကုသိုလ်အုပ်စုမှာသူအောက်မိတ်ထားပြီဟိရိရှက်တယ်ဩတ္တပအကုသိုလ်စိတ်ဒုစရိုက်ကိုပြောတာမဟုတ်ဘူးနော်အကုသိုလ်စိတ်ဖြစ်မှတော့ရှက်တဲ့ကြောက်တယ်
မကောင်းဘူးလေအကုသိုလ်စိတ်ဝင်တာသူတစ်ပါးကမနာလို့သူတစ်ပါးကဒေါသဖြစ်ကောင်းတာမကောင်းဘူးကိုယ်တော်ပူနေတယ်သူတစ်ပါးဒေါသဖြစ်တယ်သူတစ်ပါးပူမပူမသိဘူးကိုရင်ထဲကပူနေပြီမဒေါသဝင်ကြည့်လေရင်အေးလားပူလားသူတစ်ပါးကဒေါသထွက်ကြည့်လေကိုယ်တော်ပူနေပြီလေအဲ့ဒါအထက်ကလောင်ကျွတ်နေပြီလေဒါပဲဘယ်သူလုပ်တာလဲလားဟိုအပြင်တော့ထုံမချမ်းနေတော့ဟိုကြောင့်တော့မလုပ်နဲ့ကိုမစင်းတဲ့လုံးသိပြီးတော့ကိုဟာဘလုံးဆူနေပြီအဲ့ဒါပဲရင်ထဲကဘလုံးဆူပြီလေအဲ့ဒါတော့ကာယကံဝစီကံတွေကျင့်လာပြီလေဒါပဲအဲ့ဒီဒေါသကရှည်နေလိုက်ဟုတ်တယ်ဗုဒ္ဓတရားတွေကအဲ့ဒီဖြစ်နေတာကိုအမှန်တိုင်းပြတာလေသောဘုရင်နော်စိတ်ကိုဘာကရှည်လေလဲစေတသိက်ကရှည်လေလိုက်တယ်စိတ်ကိုမှင်းတွေးစိတ်ကိုရှည်မှက်လေစေတသိက်များစိတ်ကိုလည်းမှင်းနေတယ်စိတ်ကိုလည်းရှည်လေတယ်အဲ့ဒီစေတသိက်ကိုကောင်းအောင်လုပ်ပြရမယ်ဟုတ်တယ်နော်ဟိုမကောင်းတဲ့အုပ်စုကကောင်းတဲ့အုပ်စုဘက်ကိုပြောင်းပြရမယ်ဒါပဲဟုတ်တယ်ပြောင်းတဲ့အောင်ပြနေတာပါလေဆိုတော့ကမကောင်းတဲ့အုပ်စုဘက်ကပါလေကောင်းတဲ့အုပ်စုဘက်ကိုပြောင်းလိုက်ရမယ်ပြောင်းလိုက်တော့ဇက်တာလာပြီဦးစီဟုတ်တယ်စိတ်ကြည်ပြီးတော့ဖြစ်သွားပြီယောနိသောမနတိကာရနဲ့ဩတို့ကံတို့ကြောင့်တို့ကျို့ဒီလိုပဲလေလောကဆိုတော့ခဏလေးပဲလေအကောင်လောကရန်နဲ့ကြုံရလိမ့်မယ်အစိုးလောကရန်နဲ့လေကြုံရမှာပဲလေစံစဲတစ်ချောင်းလုံးဟုတ်တယ်နော်ဩဒီခန္ဓာရှိသေးတော့ဒီတိုင်းကြုံရမှာပဲတော့နှလုံးသွင်းလိုက်တာနဲ့သတ္တာစိတ်တွေကြည်လာပြီသတိအောက်မေ့ရှင်းလာပြီကုသိုလ်ပေါ်မှာဟီရိဩတ္တပအကုသိုလ်ဒုစရိုက်ကိုရှင်းရှင်းကြောက်ရှင်းနေလာပြီအလောဘပါတယ်အဲ့ဒါပါပြီးသားကုသိုလ်ဖြစ်ရင်ဘာလဲအလောဘပါမလို့ရှင်းရှင်းမကဲညင်းရှင်းမတွေ့တာရှင်းဒီလိုလာတယ်လေအဒေါသမကြံတန်ရှင်းဒါပဲကုသိုလ်အစုတိုင်းတာပါတယ်အလောဘအဒေါသကတော့ပါတယ်ဘုန်းကြီးအမြဲတမ်းပြောနေပါတယ်ကုသိုလ်လုပ်တဲ့အချိန်မှာဘေဘာသာပဲလို့ဒီအလောဘအဒေါသကတော့ပါကိုပါရမပါလို့မရအလောဘဆိုမလို့ရှင်းတာလေမကဲညင်းတာလေအတ္တဆိုမကျဉ်းနေတာလေဟုတ်တယ်နော်စိတ်ထားနူးညံ့တာလေဒါမှအလောဘရှိမှလှူရတာတဲရတာဟုတ်တယ်နော်အလောဘရှိမှလေကုသိုလ်ဖြစ်တာလေကိုပစ္စည်းကိုတွေ့ကန်းနေလှူနိုင်မလားဘယ်လှူနိုင်မလဲယင်ထဲမှာတွေ့ကန်းနေပြီငါပစ္စည်းငါဥစ္စာမစွန့်ရဲဘူးအဲ့ဒါဆိုရင်ဒါနဖြစ်မလားဖြစ်ပါဘူးဗျာဒါအလောဘဒါဝင်လာမှဟာဒါခဏလေးပဲပစ္စည်းမဲ့ဥစ္စာတွေပဲဟုတ်တယ်နော်ဘာမှတွေ့ကဲလို့မရဘူးပဲဆိုအဲ့ဒါမလို့ရှင်းရှင်းအဒေါသဆိုတာမကျဲနေရှင်းဒါလည်းလာမှာပဲလေဟုတ်တယ်လေလူတယောက်မှလောဘအကြီးနေလှူနိုင်မလားလို့ပြောတာလှူနိုင်ပါဘူးဗျာဟာကိုပစ္စည်းငါပစ္စည်းကက်တွေတွေ့တယ်ငါတက်ကက်တွေတွေ့တယ်အဲ့ဒါပဲဟုတ်တယ်လေအဲ့ဒီအလောဘဆိုတဲ့မလို့ရှင်းချင်းစိတ်လေးဝင်လိုက်မှသူကပေကက်နေစွန့်ကြည့်တယ်လှူတဲ့နေဆိုတာလည်းလာတယ်ကုသိုလ်စိတ်တွေတိုးပေါ်လာတယ်အဲ့ဒီအလောဘကမှနော်အဲ့ဒီလောဘအကြီးတဲ့ပုဂ္ဂိုလ်ဟာမလှူနိုင်ဘူးဟမ်တွင်တို့တယ်အဲ့ဒါတွေမစ္စရိယတွေမစ္စရိယတွေလည်းပါတယ်လေအဲ့လောဘတွေအဲ့မစ္စရိယတွေနဲ့မစွန့်ရင်ဘယ်လိုလုပ်ဒါကုသိုလ်စိတ်ဖြစ်တယ်မလဲလို့ပြောတာအဲ့ဒါကြောင့်ဒီအုပ်စုကအကောက်အုပ်စုဟိုအကုသိုလ်တော့မကောင်းတဲ့အုပ်စုလေအုပ်စုလုံးစုဖြစ်နေတာအဲ့ဒါပြောတာအဲ့ဒါရင်ထဲထွက်တာနော်ကိုရင်ထဲမှာလောဘတစ်ခုဝင်လာရင်ဘယ်လိုမှမစွန့်လဲနိုင်တော့ဘူးအဲ့ဒါကဲတွေ့တယ်ဟုတ်တယ်နော်အဲ့ဒီလောဘကဘာလဲဆိုရင်ချမ်းသာကြောင့်မဟုတ်ဘူးသူဆင်းရဲကြောင့်လို့ပြောတာလောဘကဆင်းရဲကြောင့်အဲ့ဒီအလောဘဘလို့ရှိနောက်ဆုံးကုန်ပြောမယ်ကိုယ်ခန္ဓာတောင်မှဒီမှာတဏှာကတွေ့ခဲ့တာကကာမတဏှာဘောဟတဏှာဝိဘောဟတဏှာဒါပဲကာမတဏှာဘောဟတဏှာဝိဒီသုံးမျိုးတဏှာသုံးမျိုးအဲ့ဒီတဏှာသုံးမျိုးကိုတော်လှန်နိုင်မှာအဲ့ဒီအလောဘပဲအလောဘလေကိုယ်ခန္ဓာတွေ့ခဲ့နေတယ်အဲ့ဒါလောဘပဲလေဘောဟတဏှာလေကိုယ်ဘွားလေးကိုတွေ့ခဲ့နေတဲ့အကောင်းဖြစ်ရှင်နဲ့ကြံ့မာရဲ့ကောင်းရှင်နဲ့ဘာလေးအဲ့ဒါဖြစ်နိုင်မလားလို့ပြောတာမခန္ဓာကိုယ်ပိုင်လားလို့ပြောတာကြံ့မာရှင်နဲ့အသက်ရှင်နဲ့ဟမ်အဲ့ဒါအလိုလေလောဘလေတကယ်တည်းဆိုရင်ကိုကြံ့မာရှင်လို့ကြံ့မာတာလားမလားပါဘူးဗျာဒီမှာအကြောင်းလေ
ဒီခန္ဓာကိုကံစေဥဒုသူ့ကြောင့်သူ့ကျိုးနဲ့ဒီလိုဖြစ်နေကြတာကိုကြက်မှရှင်လည်းမရဘူးဟုတ်တယ်နော်ရှင်တော်ကကိုလုံးလေကြက်မှရှင်နေနေမကောင်းမဖြစ်ရှင်ဘူးဟုတ်တယ်နော်အဲ့ဒါအလိုလေအလိုဆိုတာလောဘခေါ်တာဘာမဟုတ်ဘူးပစ္စည်းဥစ္စာတွေ့ကဲမှမဟုတ်ဘူးဥက္ကတော့လောဘဆိုရင်ဗာမြင်လိုက်ပြီလေပစ္စည်းဥစ္စာကိုမဆွဲရဘူးဒီဘောကလည်းမဆွဲရဘူးဟမ်လောဘကဘောတနာလေဟမ်ဒီရရှိလာတဲ့ဘောကိုနောက်ဆုံးကုံပြောမယ်ဟိုဈေးအဝါမှာဈေးထိမ့်မှာရှေပြက်လက်ပြက်တွေနဲ့တောင်းစားနေတဲ့သတောင်းစားဟဲ့မင်းဘောကိုဆွဲလဲရှင်ပြီလားမင်းကြီးဘောတနာသူကတက်တရာဘိနန်ဒီနေကြားတဲ့ဘွားလေးတွေမှာပျော်မွေးနေတယ်နှိမ့်သိနေတယ်တွေ့ကဲ့နေတယ်အဲ့ဒါတဏှာပဲအဲ့ဒါကိုပြောတာတက်တရာဘိနန်ဒီနေဘာလဲကာမတဏှာဘောတဏှာဝိဘောတဏှာလေလောဘကိုပြောရင်အလောဘနဲ့တွေ့ပြောရတယ်နော်ဒါမှပြည်လေမှာအခုအလောဘကိုပြောနေတာဒါမှလောဘသိနေဖို့လိုတယ်သူကလောဘမသိမှအလောဘပြောလို့ဘာဖြစ်လာမှာမဟုတ်ဘူးအဲ့ဒါပဲအဲ့ဒီဘောတဏှာထဲမှာကာမတဏှာကအာယုံ၅ပါးကာမုံတရားလေးကိုတွေ့ခဲ့နေတဲ့နှိမ့်သိနေတဲ့သာအာယုံသမင်းအာယုံစီဘောအာယုံလေးတွေမှာအဲ့ဒါကာမတဏှာဘောတဏှာကဒီကိုယ်ပွားလေးတွေကိုနှိမ့်သိနေတဲ့တွေ့ခဲ့နေတဲ့ဟာအကောင်းဖြစ်ရှင်နဲ့အသက်ရှိရှင်နဲ့ကြက်မရဲ့ကောင်းရှင်နဲ့ဘုန်းကြီးအမြဲတမ်းပြောနေပါတယ်နော်အကုန်လုံးတကဘာလုံးအနုမြုံယုံဘုံကြလို့တကဘာလုံးသေသောပါစေဒီကောင်တကောင်နဲ့ဟိုးလက်ကဘာလေးမှာတကောင်လေးတွေးပြီးတော့ကြံလိုက်ပြီးပြီတဏှာကဒီလိုမဆွရှင်ဘူးလေဒီမှာအေးလေးနေရှင်တယ်ဒီခန္ဓာမဆွရှင်ဘူးအဲ့ဒါပဲအဲ့ဒါလောဘပဲအဲ့ဒါဘောတဏှာလို့ခေါ်တယ်ဟမ်တခိတကေလောဘကင်းပြီးသားရန်တယ်ဆိုရင်ဒီခန္ဓာကိုစွန့်ရမှာကိုဝမ်းမြောက်တယ်ဘုန်းကြီးပြောခဲ့ပြီဟမ်မင်းတို့တော့ဂေါရမီဟမ်မင်းတို့တော့ဂေါရမီခန္ဓာစွန့်ရတော့မေလေပရိနိမပြုတော့မေလေဟုတ်တယ်ခန္ဓာဝင်ရှားတော့မယ်စွန့်ရတော့မဆိုဝမ်းမြောက်တယ်လေဒီလိုတွေသိမေးဆိုရင်မသိရှင်သေးဘူးလာအောင်မယ်ဒါဘောတဏှာလေဒီလိုသိမေးဆိုရင်ဗာလေမသိရှင်သေးဘူးဘယ်လိုလုပ်ရမလဲနင်းနေပတ်တာရှိနေအောင်ဘယ်လိုလုပ်ဘူးလာအောင်မယ်ဟိုဘာဒီလိုမဟုတ်ဘူးပရိနိမပြောတော့မယ်ရိုးပြောရင်သေရတော့မယ်ဆိုရင်ဝမ်းမြောက်ပြီအရိယာယဟန္တာလေခန္ဓာဝင်ရှားတော့မယ်လေဒီလောက်ထမ်းရတဲ့ဝင်ထုံးဝင်ဖို့ကြီးရှားတော့မယ်ဆိုမှဝမ်းမြောက်တယ်တို့အာလောဘလေဒါခန္ဓာကိုမတွေ့ခဲ့တော့ဘူးလေဟိုးမှာအာနန္ဒာကြီးလိုက်မင်းတို့တော့ခေါ်လို့ပရိနိမပြုမယ်ဆိုလို့စိတ်ပူတယ်ဟုတ်တယ်လေဟိုမှာတဏှာစီစီရှိတာကိုမင်းတို့တော်ကြီးပရိနိမပြုတော့မယ်အဲ့ဒီတဏှာကသောကလာတာလေမလို့တွေ့ကဲနေလို့သောကလာတာနော်ကိုယ်နဲ့မပက်ဆိုင်ဘာမှမလာဘူးနော်မလို့သူများတွေလက်သိနေပြီဘာဆိုင်လို့လဲကိုမအဆွေမျိုးတယောက်စီကြီးကိုသားသခင်ရှင်ယောက်စီကြီးလာပြီလေကိုနဲ့ပဲသိရင်လာပြီလေကိုနဲ့မပဲသိရင်ဘာမှမလာဘူးလေအဲ့ဒါပြောတာလေဟုတ်တယ်လေသောကအာနန္ဒာကအဲ့ဒီမိထွတ်တော်ကမြင်ပြောတာကြီးလေသာတော်အာနန္ဒာကလည်းဘာအတွက်ပူနေတာလေတဲ့ဝမ်းမြောက်ရမယ့်အရှင်ပါတဲ့ခန္ဓာဝင်ရှားတော့မယ်တဲ့အလောဖဥစီနေတဲ့တခိတကေယဟနာကြီးတယ်ယဟနာမကြီးဝမ်းမြောက်မဲ့ရှင်တဲ့ခန္ဓာဝင်ရှားတော့မယ်တဲ့အလောဖအဲ့ဒါကြီးအမြင့်စားကိုပြောလိုက်တာအခုဟိုးမှာတွေ့ခဲ့နေတဲ့သောတာပန်အစင်းတောင်တွေ့နေသေးတယ်လေတဏှာရှိသေးတယ်လေဘောဓနာရှိသေးတယ်လေဟုတ်တယ်လေရှိတာကြောင့်ဟိုမင်းချွတ်တော်ကောလမီကိုဆွေမျိုးလေစိတ်ပူလာပြီအဲ့ဒါကြီးအဲ့ဒီလောဘရှိတဲ့ပုဂ္ဂိုလ်ဟာသောကဖက်ကိုလည်းသွားနိုင်တယ်လေနားလေနော်အဲ့ဒါပဲအဲ့ဒါနားလေရမယ်ဟိုလောဘအလုံးကင်းပြီးတဲ့အလောဘဥသိနေတဲ့ယန္တာပုဂ္ဂိုလ်တွေကရတယ်ရေးမကြည့်ဘူးဟုတ်တယ်လေဘယ်နဲ့ပြင်ပရိနိဗ္ဗာန်ပြုမယ်ရတယ်လောစကတိစ္ဆာကြီးတစ်စက်လုံးဆွန့်တောင်မစားဘူးဟုတ်တယ်နော်ပရိနိဗ္ဗာန်ပြုတော့မယ်စတုမုလူလေးကိုဝါလင်အောင်ဆုံးလိုက်တယ်ရတယ်လေသေတာနေတာဘာမှမဆိုင်ဘူးလေအတွေ့ကင်းပြီးသားပုဂ္ဂိုလ်ဒီပုဂ္ဂိုလ်မှာကြည့်အတွေ့ရှိတဲ့ပုဂ္ဂိုလ်တွေကခန္ဓာကိုလှအောင်ဝါအောင်
တာရှည်နေရအောင်ဒီလုပ်တယ်အဲ့ဒါပဲတာရှည်နေရအောင်လုပ်နေတာကဘောဝတ္တနာဟုတ်တယ်နော်အဲ့ဒီဘောဝတ္တနာကိုဘာနဲ့တိုက်ရမလဲအလောဘအဲ့ဒါပဲအလောဘလေမို့လေဒီခန္ဓာတွေ့ခဲ့တယ်လို့ရမလားပြောတာတကိုးလို့လိုက်လားတကိုးခန္ဓာလားဒီခန္ဓာကိုယ်ပိုင်လားဘာတဏှာကငါခန္ဓာလာတယ်လေငါခန္ဓာတဏှာကလာတယ်လေအဲ့ဒီတဏှာဒီခန္ဓာပိုင်လားဟာဘယ်လိုလုပ်ပိုင်မလဲဒီခန္ဓာကိုဟမ်ဘုန်းကြီးအမြဲတမ်းပြောနေပါတယ်ပိုင်ရှင်းပိုင်ရင်ဒီခန္ဓာမှာပိုင်ရှင်း၄ကောင်ရှိတယ်ဒီခန္ဓာကိုသောမလုံးနဲ့အဲ့ဒီတဏှာပိုင်ရှင်းမခံနဲ့၄ကောင်ရှိတယ်ကံစေဥဒုပြီးပြီပိုင်ရှင်းဒီမှာရှိတယ်ဒီခန္ဓာမှာရုပ်ခန္ဓာမှာပိုင်ရှင်းလေကံစေဥဒု၄မျိုးရှိတယ်ဟုတ်ပြီလို့ကံကောင်းလို့ဒီမှာဖြစ်နေတာကံရှိနေသေးလို့စိတ်သင်တင်းနေလို့ဥဒုညှတနေလို့အာဟာရစမျိုးနိုင်သေးလို့ကိုယ်နဲ့ဆိုင်တဲ့ဒီခန္ဓာဆိုင်ပါဦးဗျာဟမ်ဓမင်း၃နှစ်လောက်မစားပြနေကြီးထားတော့ထားနိုင်မှာမဟုတ်ဘူးဘာဆိုင်လဲဟမ်အဲ့ဒါကိုဟိုးလောဘကငါခန္ဓာလေးလာပြီဒီကောင်ရှေ့လေးလားဟမ်ငါခန္ဓာကိုခန္ဓာကိုတွေ့လို့မနေသေးဘူးဟိုဘေးသောဆွေးတယ်ငါလင်းငါသားငါမယားငါပစ္စည်းအဲ့ဒါအလောဘနဲ့ဖယ်မှာဘာဆိုင်လဲကိုကံကိုကြောင်းကိုကျိုးနဲ့လာတာနော်ဆွေးလို့ရမလားမရပါဘူးဗျာဟမ်ဟိုဘုန်းကြီးတို့ဟိုမင်္ဂလာဆောင်တယ်ပြောတယ်ဒီလင်းဒီမြောက်အောင်မင်းအောင်ပေါင်းရပါစေအဲ့ဒါမင်္ဂလာစကားပြောတာလေဘာဆိုင်လဲဟမ်ဖြစ်တယ်မလားဖြစ်တယ်ပါဗျာအဲ့ဒါပဲဟုတ်တယ်နော်သူ့ကြောင့်သူ့ကျွန်းနဲ့လာကြတာလေတစ်စက်လုံးပေါင်းရှင်လို့ရမလားမရပါဘူးဗျာဟိုမှပေါင်းရှင်တယ်လောဘလေဟမ်အဲ့ဒီလောဘလို့ဒီခန္ဓာကလိုက်မလားမလိုက်ပါဘူးလို့တကယ်ကြည့်နေတာပညာဝင်လိုက်တာနဲ့အဲ့ဒီအလောဘပဲမလို့ရှင်တော့ဘူးလေလို့ရှင်တော့ရမလားမရပါဘူးဗျာမဟုတ်ကိုးလို့မလားဘူးလေဒီခန္ဓာကိုးလို့မလားမပါဘူးလေလောဘလို့ကိုလေမလိုက်ဘူးသူကသူ့ကြောင့်ပစ္စည်းဥစ္စာလေးဒီနိုင်ပဲဟုတ်တယ်နော်ပစ္စည်းဥစ္စာလေးဒီတိုင်းပဲအဲ့ဒီလောဘလို့မလိုက်ဘူးဟမ်ဟောလူတိုင်းမရှင်းသာရှင်ဘူးလားရှင်းသာရှင်ပါတယ်ဒါပေမဲ့လူတိုင်းရှင်းသာလားရှင်းသာပါဘူးဗျာဒါပဲလေဟမ်သူ့ကြောင့်သူ့ကျိုးလေအတိတ်ကကံလေးပါရမယ်ဉာဏ်ဝိရိယနဲ့ကြိုးစားရမယ်ဒါမှသူကဟုတ်တယ်နော်ဒါပေမဲ့အကြောင်းမကောင်းရင်သွားပြီကိုယ်ပဲမဟုတ်ဘူးလေမဟုတ်ပစ္စည်းကလူကိုစွန့်မယ်မဟုတ်လူကပစ္စည်းကိုစွန့်မယ်ဆိုတာ ਨੇ အဲ့ဒီအလောဘကတဖြည်းဖြည်းအကောင်းလာတာလောဘကိုနိုင်တာအလောဘနော်သတိထားနော်လောဘကနိုင်တာဘာကနိုင်တယ်အလောဘကနိုင်တယ်အဲ့ဒီလောဘအကြီးတာမကောင်းဘူးနော်လောဘအကြီးလေသံတရားရှည်လေအဲ့ဒါပဲလောဘနေလေသံတရားတိုးလေအလောဘများလာလေသံတရားတိုးလေဒါပဲသဘောပေါက်တယ်နော်အဲ့ဒီကာမတဏဘောတဏဝိဘဝတဏတွေကလှစ်ပဲပြီးတော့သံတရားမလေနေကြတာဟမ်အဲ့ဒီနေခမတက်ခံဆိုတာအဲ့ဒီအလောဘကလာရမှာဟုတ်တယ်လေအလောဘအကောင်မလေဟမ်တရားလုပ်ပါတယ်စွန့်ကြည့်ပါတယ်လူတဲ့ပါတယ်ဆိုအကုန်လုံးအလောဘနဲ့သွားမှာအလောဘအုပ်စုလေဘလို့ရှင်မမတွေ့ကဲမှမတွေ့တာမှတွေ့ခဲ့တယ်အလကားပေးလေဟမ်ဟိုတဏှာကိုပြတာဖျားပြတာကြီးလေခွေးပင်ငယ်လေးတကောင်ဟိုအသမကက်တဲ့အယိုးကိုဟမ်အသမကက်ဘူးလေအယိုးအဲ့ဒီယိုးလေးတွေကိုဟာကြိုက်ပြီးတော့ကိုယ်စီရည်လေးတွေနဲ့ကြားပြီးတော့အဲ့ဒါတို့ဆာရနေတာအခုလေးဒီကာမအာယုံငါဘောဆိုအဲ့ဒီအသမကက်လေအယိုးလိုလေအဲ့ဒါကိုကာမစိတ်နဲ့ဆာရနေကြတာလောဘတွေနဲ့ဟမ်အဲ့ဒါကိုညံလေးဝင်ပြီးတော့ဒါမဟုတ်တဲ့လုပ်ငန်းနေဟုတ်တယ်နော်ခဏလေးပဲလို့တီးလိုက်အဲ့ဒီအလောဘကအလိုလိုထက်ဆန်လာတယ်ဥစီလာတယ်အဲ့ဒီအလောဘဥစီလာတဲ့နဲ့မြတ်စံတရားတူသွားလိမ့်မယ်အဓိကဒါပဲဒီလောဘကတန်တရားကိုရှည်စေတယ်နောက်ဆုံးဒီနေခမတက်ခံအကောင်းနေမှစံတရားကလွဲမြောက်မယ်လောဘအကောင်းရင်မရဘူးဟမ်ဘာဆိုင်လို့လဲသင်္ကန်းဝရယဟန်ပြုတ်နေပါစေအဲ့ဒီလောဘအကြီးမလွယ်ဘူးအဲ့ဒီယဟန်လေသ
စံစရာလေလေးပြင်ကိုအာဟိရိကအနောတပတ်တွေဝင်လာပြီလေယဟန်မှာလေလောဘအကြီးနေဝင်လာပြီအဲ့ဒါကြောင့်အလောဘတော်တော်ကြီးတာစံစရာလိုကြောက်မှလေသူပဲအလောဘနော်ဒီခမတက်ခံအကောင်ဒီအလောဘဥစီရမယ်အဓိကဒီအလောဘဥစီရမယ်လို့ပြောတာမလို့ရှင်ရဘူးကာမတဏဘဝတဏဝိဘဝတဏကဟိုလိုရှင်နေဥစုအဲ့ဒီလိုရှင်နေဥစုကိုတိုင်ရမှာကပါလေအလောဘနဲ့တိုင်ရမယ်ဘာဘလို့အလောဘနဲ့တိုင်ရမယ်သူတို့လားလေဘာမှမခိုင်မာလေးပစ္စည်းတွေလေခဏလေးပဲလေဒီခဏရလာခဏလေးပဲလေကိုခဏလေးကိုဟာကောင်းစားရှင်နေကြီးပေါ်ရှင်နေဟာအဲ့ဒါပဲလာဘသက်ကရာသီလောကတဲ့ရဟန်းတွေမှာလည်းအများကြီးရှိတယ်လေထင်ပေါ်ရှင်နေကြောကြရှင်နေဟမ်လက်လိုရှင်နေအဲ့ဒီလောဘတဲ့ကြောင့်ယဟန်တွေကစောင့်ဆင်းသွားတာအများကြီးဟမ်ပညာစာသင်တာတော့မဟုတ်ဂုံရဖို့လဲရဖို့အဲ့ဒါထင်ပေါ်ကြောကြဖို့အဲ့ဒီအလိုတွေနဲ့သင်နေကြတာလည်းအများကြီးနောက်ဆုံးကိုပြောစင်ကြဘူးတဲ့ကောင်လေးမင်းတို့စာသင်ထားတော့နောက်မှကြောင်းထိုင်ရလိမ့်မယ်အဲ့ဒီစာမတန်းရင်ကြောင်းမထိုင်ရဘူးဟိုးမှစာသင်တာတော့မှကြောင်းထိုင်ရဖို့အတွက်ဓမ္မစရိယမှာဖို့အတွက်အဲ့ဒီလောဘနောက်အဲ့ဒါပဲအဲ့ဒါမျိုးတွေတော့လောဘနောက်လိုက်သွားရင်မကောင်းဘူးလေအဲ့ဒါအလဂတ်တုမစာသင်နေလို့ခေါ်တယ်အဲ့ဒါမျိုးတွေကမဟုတ်ဘူးလေစာသင်နေဆိုတော့သီးအောင်စင်တာလေဘုရားကြီးစာပေတို့သီးတာဘာတို့လဲကျင်းဖို့တဲ့စင်တာလေအဲ့ဒါမဟုတ်အခုသီးတာဆောင်ဖို့ငိုတဲ့ဆောင်ဖို့တော့ဂုံရဖို့လဲရဖို့ဆိုရင်ဒီလောဘဥစည်းသွားပြီအဲ့ဒါလောဘဥစည်းသွားပြီသူဟုတ်တယ်နော်ယဟန်တွေမတော့မလို့ဘူးလေအမျက်ကြီးလေလူထောင်းစင်္ဂဝထတဲ့ယဟန်တွေတောင်သူကလှိပက်သွားတယ်ဟုတ်တယ်နော်အဲ့ဒီလောဘကာမတဏ္ဍာအကြီးလာရင်အသက်60ဝါတော့40လူထွက်ကြတယ်ဒါပဲကာမတဏ္ဍာလေဘာဆိုင်လဲအသက်60နဲ့မဆိုင်ဘူးလေကာမတဏ္ဍာအကြီးလာရင်ဒါပဲသူဟုတ်တယ်လေဟီဒီအော်တမကင်းမလာပြီဟုတ်တယ်လေလောဘအကြီးလာရင်အဲ့ဒါအလောဘနဲ့တိုက်ရမယ်နော်အနိုင်တိုက်ရမယ်သူကိုဘာမှအတင်းမရှိတဲ့ခန္ဓာကိုကြည့်လေဘာတွေ့ခဲ့နေလေလို့ပြောတာဘာအဲ့ဒီတကဘာအနှိမ့်ရှာတာလေပြင်စဉ်းစားကြည့်လေကာမုံအာရုံတွေဘယ်လောက်ခံစားပြီးပြီလေမို့အခုတဘွားတွေကိုကြည့်တရားကိုနေနားထောင်သေချာစိတ်တဝင်စားတဲ့နားထောင်သိပါတယ်ဒီတဘွားတွေမှာကြည့်ဟိုငငယ်လေးတွေကဘယ်လောက်ကာမုံအာရုံတွေခံစားလာပြီလေအကောင်စားတယ်အကောင်ဝက်တယ်အကောင်မြင်ရတယ်အကောင်ကြည့်အဲ့ဒီအထေကအနှစ်တစ်ခုထုတ်ပြစံဆိုရင်မရှိတော့ဘူးပြီးပြီလေဘယ်မှလည်းအနှစ်ထုတ်ပြလေဟုတ်မနေ့ကစားခဲ့တယ်ငါတွေနဲ့ဘာတွေနဲ့ဟာနှမျိုးစုမစုတွေစားလိုက်တယ်ရသတနာလေကောင်းလိုက်တယ်လေမကောင်းဘူးလေကောင်းတယ်လေကဲလောဖလေးကဲဝူထုတ်ပြပြီးပြီဟုတ်တယ်လေရေပေါ်မှာအယုတ်ရေးသလိုလေအာဂမရှက်စီပြက်သလိုလေခဏလေးပဲအဲ့ဒါတွေ့ခဲ့နေလို့ရမှာမရပါဘူးဗျာအဲ့ဒါပဲအဲ့ဒါတွေ့ခဲ့နေသောပြီလေဘလုံးမယုံမထွက်နိုင်တော့ဘူးခဏလေးဘာမှရေရမရှိဘူးဒီကိုတွေ့ခဲ့နေတဲ့တဏှာလေးခဏနေသောပြီစီမင်းလက်အဲ့လိုက်ရမယ်တကိုပိုင်းလားမဟုတ်ပါဘူးဗျာအကျွေးယူထားတာစီမင်းစီကခဏလေးမှားထားတာဟိုစီမင်းတောင်းရင်ပြီးပြီဟုတ်တယ်လေဒါအငှားနွားလေခန္ဓာကိုကြည့်လေဒီကိုပိုင်လာရတာတဏှာလေးကငါခန္ဓာဟုတ်တယ်လီဆရာတော်ပြောတာအဲ့ဒါနင်းနဲ့မဆိုင်နင်းပိုင်းမဟုတ်နန်းရုပ်ကိုမုံရနေအားကြလေဓာပြသေမင်းသူတဲ့နင်းကဟုတ်တယ်နော်မငင်းဆန်သာနင်းခန္ဓာဒီပြာပုံအတိဖြစ်လို့နေပြီတဲ့ဟုတ်တယ်ပြာပုံဖြစ်သွားလိမ့်မယ်လေပြာထွက်သွားလိမ့်မယ်လေနင်းနဲ့မဆိုင်နင်းပိုင်းမဟုတ်နန်းနဲ့ရုပ်နန်းနဲ့ရုပ်လေကိုပိုင်လာရတာကိုတဏှာကငါဟာဒီလိုကိုင်တာဟုတ်ပြီနော်ငါကုတ်ငါယုတ်ငါနံကိုပိုင်လို့လိုက်တယ်လေအဲ့ဒါပြောဟုတ်တယ်လေအဲ့ဒါမျိုးကိုတိုက်ဖြတ်ရှင်ပါတယ်အလောဖဘာမှတွေ့ကြလို့မရဘူးရမလားမရပါဘူးဗျာဒီခန္ဓာကိုပိုင်လာလို့မြင်တာမပိုင်ဘူးနော်အဲ့ဒါကို
Nyan when lying, Eddie, Lopagale, Nevido, Aloha, Usila Lim. Alohaga, Kudo Usu, no? Lopaga, Akudu. To send him back of the Vina. Lopane Alohadi, send him pet. Oh, you know? Aguada Aloha. Alopazura, Malushimbu. Edi Kamatana, Boatana, we Boatana, what type shape would do a Jarovale, Alova. Then I would type sheta, Alopana type yan. Edi Alova Malia, Una of Yozulu, even Yankubia Mile. To get over Yamala, the Lugila, Miyabu. Hopefully, Misazu can do it, Lao can it, the Mingo can it, Sibo can it, and a cook can Yamala. Miyabule, Yanamla. To a job, Pibile, Moleko Lady Larano, can say, Udu, Pewan like that, the me, Misazu, two jump to Judenale, two yo, two na, two a job. Dimana ngamile, ngasale subit tanane tu lagi. Hoa tu makan mule, acung soi tuawi. Adi tanamnya re poko hamlu. Torre kaya ada. Tanamnya ini dukhamnya re, tanapa ini dukhap. Adi tanah loha ko naina aloha. Dah, anane sili. Tuh apa dino? Anane. Si, di kana got pini na buat na ji, ngak khandali, jamai kau sini, asal sini, apa no? Yang narile sisa bare, sungsung bare, dapat tahu yang tersang na no. Apa le? Homat nali ne, asal sini, jamai kau sini, tende sini surat tanah yang nari sungsung na tanah mampu le, aloha le. Aloha usi di bile, damet tahu ya di kana ko thaya, berthaya mula. Sonshima sonsala ya le, Yesu pe ya le, olo ya le, itu tahu ya thaya bido. Apile mini dere juga oh di kana iya lalu. Torole dukha pira be, lule ya le, apile mini. Di loga amya le buka bro le, lule pilih tu kata sih, ngak kena le, sabu lule. Kompo le, shipo le, dilo, era mio, era loha le, Makan apa tujuh le, era aloha ne type siapa melo biara, eri aloha usilah buat tu lah lime, dah be, loha miane buat sheme, tentang sheme, aku buat malah dokha miame, aloha usilah tentang tu me buat tu zoli me, aku buat malah Dokhan nili, dah be, loha, how did loha miane bogo jile, loha amare, nasun kongga ha minta zuye, koye, ha kudo ye doma medobi. Loha jongle, ngazumi, ngasibo, dada, akunglo, koko by sing by tare. How day, era, Pia torreligo, Kanako went home and bujile barole, what to eat him. Era ho tanaliga ketazile. The one thousand a Malevudu. The Namyala in Malevule. Oh, Malevu. Go on to the Mobu Homasa de Midi, a conchana. Era there, the Gumizid Channel. It is Nasa to look down, I'm need to look down, I'm a temple to temple. Oh, a lofa aji. Kanama Nimia will go. Mayrobu ngami ngasa ngaluwa me angam lu me aku lu sugong cema pong nebi era tu mayrobu aku meni dai nau mebu no era biora asesa jila de tanaga yodo masi bu pola luga ore tanaga piola de lu biora hode sabe le dulu sih lu ola ba le tanaga mo bu de Pure in the pure in who are losing the Eramio. Edit now, Aloha type ship young for me. How dare Mama did see the Usali? Who so the Capio Hidroli, a Yumakade, oh, a Samakade, a Yujile,
အဲ့တော့အိုက်ကကိုရှာလေးနဲ့ငါမီးလေးငါသားလေးအမဲလေးလုံနေလိုက်ကြတာဒီလူတွေဟုတ်တယ်အရိယသူတော်ကောင်းတွေဒါကြောင့်သနာတာအဲ့ဒါကိုဘုရားရိယသူတော်ကောင်းတွေလေအော်ဒီလူတွေတော်တော်လေးကိုယူကြတာပဲဟုတ်တယ်လေအနာယူမာနာယူဒီတီဥမာတကောဆိုတာပြောတာအယူထားနေကြတာလေငါလင်းငါသားငါမယားငါခန္ဓာဆိုအဲ့တော့အလောဖန်တိုက်ဖြစ်ရမယ်ဘာမှအတိအမရှိဘူးလေဟမ်ဒီခန္ဓာတွေ့ကြလို့ရမလားမရပါဘူးဗျာဒါကိုမပိုင်တာကြီးဟမ်မပိုင်ဘူးလေမပိုင်တဲ့ခန္ဓာကငါခန္ဓာဆိုရင်စွန့်လို့ရရင်သောပြီဗောအဲ့ဒါပြောတာလေအဲ့ဒါဆိုပူလောင်လာပြီဗောစွန့်လို့မစွန့်လို့ရှင်ဘူးလေအဲ့ဒီအလောဖအကောင်းနေတော့ရတယ်လေအေးစေးပြီလေဟုတ်တယ်နော်ဘာမှမဆိုဒီလိုပဲအလောဖကမတွေ့ခင်ရပြီအဲ့ဒါနိခမတက်ခင်လည်းအကောင်းဖို့လို့လေလောဘအကောင်းရင်တရားဖက်ကတော့လိုက်ဖို့စိတ်တောင်မပါဘူးတရားနာဖို့စိတ်တောင်မပါဘူးတာအယုံသမင်းအာယုံစီးပွားအယုံနဲ့ဆိုမှပျော်တယ်သူကမဟုတ်လေလောဘကအာယုံကကာမုံတရားမှပျော်တယ်ဟုတ်တယ်နော်ဒီအလောဘကကုသိုလ်နဲ့မှရတယ်သူကကုသိုလ်စုမတူဘူးလေကုသိုလ်နဲ့ကုသိုလ်မတူဘူးနော်လောဘကဟိုးမှသာအယုံသမင်းအာယုံစီးပွားအယုံနဲ့ပါအေးပြီးတော့သူကနေတယ်ထက်မြောက်ဘူးအဲ့ဒီဘက်ကဒီကုသိုလ်အစုမှဆိုအလောဘဘာဆိုင်လေဘာတွေ့ကြလို့ရမလဲခဏလေးပဲလေဒီခဏလေးခဏလေးပြစ်ထခဲ့မဥစ္စာတွေဘာလဲအနှိမ့်ရှာနေတာပြင်ကြည့်လေဘာအနှိမ့်ရှာလာလေဒီစနေရတာအနှိမ့်လားဟုတ်ပါဗျာဟမ်ကာမောယုံခံစားနေတာအနှိမ့်လားအဲ့ဒါကြည့်ရတယ်ဘာမှမဟုတ်ဘူးခဏလေးပဲဟမ်မှန်ပါဗျာဘာအဓိပ္ပာယ်ရှိလေအဲ့ဒါပြောတာခဏလေးထားပြခဲ့ရမယ်လေဟမ်ဘုန်းကြီးအမြဲတမ်းဥပမာလေးပေးပါလေဟိုတဏှာကြီးမှာဟိုကျိုးစင်တင်လိုက်မယ်တရားခံတယောက်တဏှာကြီးနော်မှန်ပါဗျာကျိုးမင်းကြားနေပြီနော်အဲ့ဒီပုဂ္ဂိုလ်စေတနာကြီးလောက်မှဟိုကျက်သားလေးတွေနဲ့ဒံပေါက်လေးတွေနဲ့စင်မျိုးဟင်းရင်လေးတွေနဲ့အကောင်လေးတွေနဲ့ဟေးစားကွာမင်းမသိခင်အဲ့ဒီကောင်ဘယ်လိုဖြစ်မလဲကြွကြည့်လေဘယ်လိုလဲစားကြည့်လေဟမ်သူဟိုမှတဏှာကြီးကျုပ်စင်တရားတော့မလဲအခုဟိုစင်မျိုးနဲ့ခောက်ဆွေကြော်လေးနဲ့ကျွေးလိုက်ဦးလေအဲ့ဒီကောင်စားလို့ဘယ်လိုဖြစ်မလဲအဲ့ဒါကြည့်သူစိတ်ဘယ်လိုဖြစ်နေမလဲဟမ်တခိတကိအရသာရှိနဲ့တခိတကိနှင်းကာစားလို့မရတော့ဘူးသူဟိုမှာကျုံမချရပြီလေအခုလည်းဒီလိုပဲဒီခဏကျုံမချနေပြီနော်ဒီခဏကျုံမချထားတာဟမ်အဲ့ဒါပြောတာအဲ့ဒါမြင်လိုက်ရင်ဟိုအတွေ့ရောလာလိမ့်မယ်လေဟာစိတ်အကောင်းစားနေစိတ်အကောင်းဘာအဓိပ္ပာယ်ရှိတယ်အဲ့ဒါမျိုးဘာအဓိပ္ပာယ်အဲ့ဒါအလောဘခေါ်တာဘာအဓိပ္ပာယ်ရှိလို့မြင်လိုက်တာအလောဘပဲအဲ့ဒါမဲ့ဒီခန္ဓာကိုမစားဘူးလားစားရမယ်လေဘုရားတော်ကလောဘအလုံးအကုန်လုံးကင်းနေဘုရားတော်ကအဲ့ဒါပဲဘုန်းကြီးတို့သင်ဝင်ရင်လေအဲ့ဒါပြောပြရစီတယ်ယဟန်တွေကိုဆံသင်္ကန်းကြောင်းစေပစ္စည်းလေးပါခန္ဓာကိုလည်းလွယ်တာလေလွယ်တာတော့ဖြစ်စီပြရမယ်ဒါမဲ့ဘုရားယဟန်နာတွေကအလိုလည်းမဟုတ်ဘူးလိုအဲ့လိုတာဝန်ရထမ်းဆောင်တာအဲ့ဒါဆိုအလောဘပဲဒီမှာတာဝန်ရမဟုတ်ဘူးစားရှင်လို့ဟုတ်တယ်လေအကောင်စားရှင်လို့ကိုကြိုက်တာလေးစားရှင်လို့အဲ့ဒါလောဘလေဟုတ်တယ်လေဟိုယဟန်နာကဒီလိုမဟုတ်ဘူးနော်တာဝန်ရထမ်းဆောင်တာဒီမှာအရာစာခန္ဓာဇင်ခံဖို့အတွက်ဘာကောင်းရမလဲအကောင်လေးတစ်ခုအဲ့ဒါလောဘမတူဘူးလေအဲ့ဒါကိုတကယ်တကယ်အလောဘနဲ့ဟာကောင်းဘာမှအတိပ္ပယ်မရှိဘူးသိချမနေနဲ့ဟုတ်တယ်နော်ဟုတ်တယ်လေတဏှာကြီးမှာကျိုးစင်တင်ဖို့ပုဂ္ဂိုလ်တယောက်တည်းစေတနာကြီးမှာစတာဘာအတိပ္ပယ်လို့ပြောတာဘာအတိပ္ပယ်ရှိလဲအဲ့ဒါပဲအဲ့ဒီကိုယ်ခန္ဓာလေးကိုကြိုးမင်းကြားစလို့လေကြည်လိုက်လေဟမ်ဟုတ်တယ်မလားကြိုးမင်းကြားပြီးသားနော်ဟမ်မကြားသေးဘူးလားကြားတယ်နော်ကြိုးမင်းချရပြီဘုဒ္ဓဇာတိပစ္စယဇရာမရဏဆိုတာအဲ့ဒါမရဏကြိုးမင်းကြားနေပြီလေကြားဘူးလားကြားပါရဲ့ဗျာပြီးပြီလေနည်းအမလေကြိုးမင်းကြားထားပြီလေအဲ့ဒီကြိုးမင်းကြားထားတဲ့ဘုရားဘာအနှိမ့်ချနေတာလဲအဲ့ဒါပြောတာအဲ့ဒီခြေကအလောဘလေးဥစည်းပြီးတော့ကုသိုလ်လေးလုပ်ရမယ်လို့ဒါပဲအဲ့ဒီအလောဘအရေးကြီးတာပြောနေတာဘုန်းကြီးကလောဘကိုနိုင်တာအလောအဲ့ဒီအလောဘဥစည်းလာရင်နိခမတက်ခံကအကောင်းလာတယ်
ဒီခန္ဓာကိုယ်ကြီးအဓိပ္ပာယ်မရှိတာဟုတ်တယ်လေတရားအထုတ်မယ်ကုသိုလ်လုပ်မယ်ဟုတ်တယ်လေတရားစာဖတ်မယ်အဲ့ဒီဖက်အာသနာတယ်ကုသိုလ်ဖက်အာသနာတယ်သူကဟိုကာမဟုတ်ကာမအာယုံဖက်ကိုရှာပြီလေဟုတ်တယ်နော်စိတ်ကတမျိုးလေအဲ့ဒီလောဘအားများလာရင်ကာမတဏှာအားများလာရင်ဟိုကိလေသာဘက်ဆောင်းဆွင်းသွားပြီသောဟုတ်တယ်နော်ဟုတ်ဒီမှာဒီလိုမဟုတ်ဘူးအလောဘဥစီပြီးတော့ကုသိုလ်ရေးဖက်ကိုဆွေးပြီးတော့ယူရမယ်သောပေါက်တယ်နော်အဲ့ဒါကိုလေ့ကျင့်ယူရမယ်လောဘအားများနေရင်အလောဘနဲ့အစာထိုးရမယ်ဘာနဲ့အစာထိုးရမယ်လောဘကိုအလောဘနဲ့အဲ့ဒါပဲအစာထိုးနေသင်နေတာနော်အဲ့ဒီကာမတဏဘောတဏဝိဘောတဏကမကောင်းဘူးနော်သံစရာကိုရှည်စေတယ်သံစရာတိုးရှင်ဘာလို့ရမလဲအလောဘလေအလောဘဥစီရမယ်လေဒါမှသံစရာတိုးလာလိမ့်မယ်ဟုတ်တယ်နော်လောဘအကျဉ်ဟုတ်တယ်လေအခုလေးမငြင်းဘူးသံစရာလေးရှည်လိမ့်မယ်လောဘအားနေလာရင်အခုလေးငြင်းမှုရမယ်နောင်ကိုလေးသံစရာလေးတိုးသွားလိမ့်မယ်အဲ့ဒါကြောင့်အဲ့ဒီလောဘကိုနိုင်ရှင်အလောဘကိုတိုက်ဖြတ်ဒါအနာနဲ့ဆေးပြောတာလေဟုတ်တယ်နော်ဒီလူတွေမှာအလောဘတခုတွက်ချင်တာဟဲ့ဘာလဲကွာမင်းဟုတ်တယ်လေမင်းပါလေဟမ်ဟုတ်တယ်လေဟိုတဏှာစေရမနေသာဖွေရှာဆရာအတီဆိုပိုင်းလေအဲ့ဒီတဏှာပဲကိုထိကတဏှာလေတော်တော်လေးကိုပူတာသူဟိုကလှုပ်ရှင်နေဒီဟာလှုပ်ရှင်နေဒီဟာအဲ့ဒါအလောဘနဲ့ဘာမလို့ဟဲ့ကောင်အေးစီနေအဲ့ဒါဥစီလိုက်ဟုတ်တယ်နော်နောက်တစ်ခုကအဒေါဆိုတော့မကျင်းနေတာစိတ်နုံညင်းတာပြောတာဟမ်တနည်းအားဖြင့်ဆိုမေတ္တာအာဒေါသတိုင်းတော့မေတ္တာမဟုတ်ဘူးနော်မေတ္တာကလည်းအာဒေါသအထည့်ပါတယ်လေဒါပေမဲ့အာဒေါသတိုင်းကြီးမေတ္တာမဟုတ်ဘူးကုသိုလ်တိုင်းမှာအာဒေါသပါတယ်နော်အဲ့ဒါပဲအာဒေါသလေစိတ်ကနုံညံ့ပြီးတော့ကုသိုလ်ဥစုဝင်လာတဲ့နဲ့စိတ်ကနုံညံ့တော့တယ်စိတ်မွေးသွားတယ်အဲ့ဒါပဲအကုသိုလ်ဖြစ်တာနဲ့ကုသိုလ်ဖြစ်တာမတူဘူးကိုယ်လည်းပြောရတယ်လေအကုသိုလ်ဖြစ်နေစိတ်ကမြင်မြင်သွားတယ်ပူလောင်လာတယ်ဟုတ်တယ်နော်ဒီကုသိုလ်ဖြစ်လာရင်စိတ်ကငြင်းငြင်းလာတယ်အဲ့ဒါမကျန်နိုင်ဘူးလေအဲ့ဒါပြောတာအတော်ကမကျန်နေတာအတော်ကဒါပဲသူတခုတည်းဖြစ်လို့ရလားမဟုတ်ဘူးလေဒီမှာလေအုပ်စုလိုက်လေဒီစိတ်ကိုယ်လုံးပါကောအုပ်စုလိုက်ဖြစ်တာကုသိုလ်ကသတ္တဝင်လဲတယ်လေစိတ်ကကြည်ဘုန်းကြီးပြောခဲ့ပြီသတ္တကိုစေကြမင်းရဲ့ပဒမြယတနာလို့အခုတော့ဘလောက်ဝင်နေပါစေအဲ့ဒီသတ္တဝင်လိုက်တာနဲ့စိတ်ကကြီးသွားတယ်ပူလောင်မှုမြည်သွားတယ်ဟုတ်တယ်နော်အခုတော့ပူတယ်လေမြင်းနှွင်းနေလေဟမ်ဘုဒ္ဓဟိုသင်္ကန်းဝတ်တာလူဝတ်တာနဲ့မဆိုင်ဘူးနော်အကုသိုလ်ဝင်လာရင်စိတ်ကညှင်းနှွမ်းသွားမယ်ပူလောင်သွားမယ်ကုသိုလ်ဝင်လာရင်ကြည်လင်သွားမယ်မြင်ရင်သွားမယ်ဒါပဲကြည့်ငါကုသိုလ်ဖြစ်နေလားအကုသိုလ်ဖြစ်နေလားဒါကိုယ်စိတ်ကိုကြည်လိုက်ဟုတ်တယ်နော်အကုသိုလ်ဥစုဝင်ပြီလားဆိုရင်စိတ်ကညှင်းနှွမ်းနေမယ်ပူလောင်နေမယ်အဲ့ဒါဆိုရင်အကုသိုလ်ဘာကြောင့်လဲဆိုဟိုမောဟအာရိကအနောတပဥဒိစ္စအဲ့ဒါပါလာပြီလေဟမ်ဟုတ်တယ်လေလောဘဒိဋ္ဌိမာနတွေပါလာပြီလေအဒေါသတွေအုပ်စုဝင်လာရင်သွားပြီကျဉ်းနှံ့လာပြီဟုတ်တယ်လေသူကလည်းအခုဆိုအုပ်စုလေမို့လေစိတ်မှာစိတ်ကဒီကုသိုလ်မဟုတ်ရင်အခုမှတ်ထားဒီပုဂ္ဂိုလ်တွေမှာပါလေကုသိုလ်မဟုတ်ရင်နှမျိုးပဲရှိတယ်ကုသိုလ်ဝင်ရင်အကုသိုလ်ဝင်လို့မရဘူးအကုသိုလ်ဝင်ရင်ကုသိုလ်ဝင်လို့မရဘူးအဲ့ဒါပဲစိတ်ကဗျံမဖြစ်ဘူးနှခုမဖြစ်ဘူးဗျံဖြစ်လို့မရဘူးကုသိုလ်ဖြစ်နေတဲ့အချိန်မှာအကုသိုလ်ဖြစ်လို့မရဘူးအကုသိုလ်ဖြစ်နေရင်ကုသိုလ်အဲ့ဒါကြောင့်အစာထိုးရမယ်သူကအကုသိုလ်ကိုကုသိုလ်နဲ့အနိုင်ယူရမယ်ဒါပဲအဲ့ဒီအနိုင်မယူတဲ့ရင်အမြဲတမ်းအကုသိုလ်နဲ့သွားနေလိမ့်မယ်အခုလေမနေ့အစောကညမိုးချုပ်တိအကုသိုလ်ဖြစ်နေတာအများကြီးတွေ့ရတယ်
anh nghe như thế mà tin bu hồ hoa đi đi anh ấy đeo này đeo lùm miêu ha biểu lại không đi nữa ấy là mà khen xin lại bảo lô biểu mà đấy ấy là về áp rồi tôi này ra và anh em mà thấy gì thì cái mình nó anh em mà thấy mình biểu là anh em thấy màนี่มั้ยဒါပေမဲ့အနေမတိုင်းတော့အစေမတဲဘူးနော်ဒါပဲအနေတဲမှာအစေတဲမယ်ဒီအနေတဲမယ်ဆိုတာဟိုပဲဝဲညင်ကဘယ်လိုပဲဖြစ်နေပါစေလေကိုညင်းအောင်လုပ်ရင်ညင်းပါတယ်ဟုတ်တယ်နော်ပဲဝဲညင်ကဘယ်လိုပဲဖြစ်နေပါစေကိုစိတ်ကိုညင်းအောင်လုပ်ရင်ညင်းပါတယ်အဲ့ဒါပြောတာလေအဓိကဒီကုသိုလ်အစုဝင်အောင်လုပ်ညင်းနေလေတဲ့တာတိဟုတ်တယ်နော်အဲ့ပဲဝဲညင်ကြောင့်ဟိုကြောင့်ကြောသောမလုံးနဲ့လေဒါလောကရန်ပဲလေဒီကျဆိုးတဲ့ကာလတွေလေးရှိသေးတယ်လေမရှိဘူးလားရှိတယ်လေအများကြီးလေအဲ့ဒီမှာအဲ့ဒီကာလနဲ့ဆုံဖို့တဲ့ဒီမှာလေကြည်ကိုလေးလုတ်ခဲ့တယ်လေဟမ်ဒီအစိုးရနဲ့တွေ့ဖို့အတွက်ပါတယ်ဒီမိသားစုနဲ့တွေ့ဖို့အတွက်ပါတယ်ဟုတ်တယ်လေဒီမှာလေတရခင်ကဒီမှာလေဟုတ်တယ်မဟုတ်လားကိုကံကိုအကြောင်းကိုကျိုးနဲ့လာကြတာအဲ့ဒီကံဆုံတော့ဆုံပြီလေဟမ်ကံဆုံတော့ဆုံပြီလေပြေးလို့မလားဒါအကျွေးဆဲရတယ်လို့မှတ်ထားလိုက်ပါဒါပဲလေဒါညှင်းရှင်းသွားတယ်လေအကျွေးဆဲရတယ်လေဟုတ်တယ်လေဒီခန္ဓာရသတို့ဒီတိုင်းပဲလေဟမ်မဟုတ်ဘူးလားဒီတိုင်းပဲလေအကောင်လောကဒံအဆိုးလောကဒံဆိုတာကြုံရလိမ့်မယ်ဟုတ်တယ်နော်အကောင်လောကဒံနဲ့တွေ့လို့လေစိတ်တဲကြောမနေနဲ့အဆိုးလောကဒံနဲ့တွေ့လို့စိတ်စင်းညင်းမနေနဲ့ဘာမှမဟုတ်ဘူးခဏလေးဟုတ်တယ်နော်ဘာမှစဉ်းစားမနေနဲ့ခဏလေးအကုန်လုံးသွားလိမ့်မယ်ခဏလေးဒီခဏလေးပြီးပြီအဲ့ဒါဆိုရင်သွားပြီးစိတ်တွေ့ခဲမနေနဲ့စိတ်လုံးမနေနဲ့အဲ့ဒါပြောတာဟုတ်တယ်နော်ခဏလေးဆိုအဲ့ဒါဆိုရင်အေးပြီးတော့ညင်မှုတွေရတာလိမ့်မယ်ညင်အေးအောင်လေးကိုလုတ်တာနော်ပူလောင်အောင်လေးဒါပဲဟုတ်တယ်လေအိုးအဆိုးအကုသိုလ်အစုဝင်လာရင်ပူပြီလေမောဟအာရိကပူပြခဲ့ပြီနော်ဟိုဘက်တက်ကလည်းမောဟအာရိကအနောတက်ပါတယ်အဲ့ဒီအတ္တတွေဝင်လာရင်အဒေါသဣဇာမိစိရတို့ပူဘူးဟုတ်တယ်လေအမောင်ပူအဲ့ပူအောင်ဘယ်သူလုပ်တာလဲဆိုရင်အဲ့ပြီအဲ့ဒါဆိုရင်ဟုတ်တယ်နော်အပြင်မချနဲ့နော်အဲ့ဒါကြီးပူအောင်ဘယ်သူလုပ်တာလဲကိုလုပ်တာအေးအောင်ဘယ်သူလုပ်ရမလဲအဲ့ဒါပဲအဲ့ဒါဆိုပြီအဲ့ဒါလုတ်တက်သွားပြီလို့ပြောတာဟောအာကုသိုလ်အုပ်စုတွေရှည်လိုက်ရင်ပူလောင်လာတယ်မြင်းနွမ်းလာတယ်ဒီကုသိုလ်အုပ်စုတွေရှည်လိုက်ရင်ကြည်လင်လာတယ်မြင်းလာတယ်အဲ့ဒါပဲအဲ့ဒါအပြင်သွားမချနဲ့တော့အဲ့ဒါဆိုရင်ဟမ်မြင်းရှင်လေကိုလိုရမယ်ပူလောင်အောင်လေပြီအဲ့ဒါဆိုပြီနော်ဟိုစုဟိုကြောင့်ပဲဝန်းကျင်ကြောင့်သွားမလုံးနဲ့နော်ဟမ်ဟိုအရက်သမားတွေအရက်သောက်သူလို့လေဟာစငရှင်နဲ့တို့လို့ခေါ်လို့မတက်စားလို့သောက်လိုက်တာဒါမှကိုလုံးရှင်တာဘာလဲဘာစငရှင်ထိုးချတယ်အရင်မသောက်တဲ့လူရောစငရှင်ဘယ်လောက်ခေါ်ရမလားမရပါဘူးဗျာဟမ်ဟိုကိုကလည်းအရက်ကြိုက်တယ်လေပြောတော့ဗာလေစငရှင်အစီဝေးကြောင့်လေမသောက်မနေရလို့သောက်လိုက်ရတာလေဟိုပုံစံကြောင့်လေအဲ့ဒါလေသူအရက်သမားလို့လေဟမ်အမေကိုကအရက်ကြိုက်တယ်လို့မလားဟမ်အရင်မကြိုက်လို့ဘယ်လိုပဲအရက်သောခေါ်ရမလားဘာကြောင့်ကရှိပဲရမလားကိုယ်ကအရေးကြိုက်တယ်အဲ့ဒါမြဟိုအပေါင်းစရင်တွေ့ရလို့လေဟာမတက်သွားလို့လေဟိုကောင်ကအတီးတိုက်ကြပဲလေအဲ့ဒါသောက်လိုက်ရတာဟာအဲ့ဒါပဲအခုလေးဒီလိုပဲဟမ်ကိုယ်ကအဲ့ဒီအကုသိုလ်အစုကိုနှိုက်စင်နေတယ်အဲ့ဒါကိုယ်ကပူတာကိုလို့ပူတာလေဘာဆိုပဲဝိညာဉ်ဘာထိုးချနေတယ်ဟိုကြောင့်ဒီကြောင့်ဘာအကြောင်းပြတာလေပဲဝိညာဉ်ကြောင့်လားကိုကြောင့်လားကိုမနေတယ်လို့လေကိုအစင်းတဲ့နှလုံးမစင်းတယ်လို့လေဟုတ်တယ်လေအဆိုးလောကဒံအကောင်းလောကဒံဆိုတာကလူတိုင်းတိုက်မှာပြီလေပူလို့ရမလားအဲ့ဒါပေါ့ဟမ်ဘာဆိုင်နေဒါပဲပြောတာဘုန်းကြီးကဘေးသွားမချနဲ့ပဲဝိညာဉ်သွားမချနဲ့အဲ့ဒါပြောတာကိုညှိအောင်လုံးကိုစင်စရာကလုံးလေကိုလိုရမှာနော်ဘယ်သူမှရှင်လို့မဟုတ်ဘူးနော်စာလေးတယောက်ရှိတယ်စာလေးမကြည့်နိုင်ဘူးအဲ့ဒါမဟုတ်ဘူးကိုယ်စံရုံးစဉ်ကိုလောဘဟုတ်တယ်နော်ဘုန်းကြီးကခဏပြောတယ်ဟိုယဟန်တပါသူခလေးလေးနဲ့လေယဟန်တပါခလေးလေးငယ်လေး
ဒါမဲ့သူဟိုနေခမတက်ခံအကောင်တော့ဘုရားစီမှာရောက်တော့အရှင်ပြရဟန်းဝဲရှင်ပါတယ်ဆိုရဟန္တာဖြစ်သွားတယ်သူရဟန္တာဖြစ်သွားတယ်ခလေးလေးကလည်းငငလေးလေမိမကလိုက်လာတယ်ဟာသွားပြီငါဘယ်လိုလုပ်မလဲဆိုရဟန်းကဟိုဇရဲထက်မှထိုင်ပြီးတော့အေးပြီးတော့နေတယ်ဟိုမိမလိုက်လာတယ်လေမိမလိုက်လာတယ်သားလေးကိုရှေးကရှာထားတယ်အဲရဟန်းသင်မသားသင်ကြည့်ငါနဲ့မဆိုင်ဘူးဟိုရဟန်းကလည်းအေးလို့ထိုင်နေတယ်ဟိုမိမကဟိုသူ့မဆယ်အောင်စီရှိတာဟိုဘာဖြစ်မလဲသူကရှင်ဘိုးလေးကရှောင်းမြောင်းကြီးကြီးနေတယ်ခလေးလေးကလည်းငိုတယ်ဟိုမှာကရဟန်းကလည်းအေးသူမဆယ်အောင်စီမရှိဘူးလေအဲ့ဒါလေသူခလေးထိန်မဟုတ်ဘူးလေသူကိစ္စမဟုတ်ဘူးလေသားတော့မဟုတ်ဘူးနော်ဒါပေမဲ့ဆယ်အောင်စီကဒီလောဘကမရှိဘူးလေအဲ့ဒါကြောင့်အေးပြီးခလေးလေးတော့ငိုနေတယ်ရဟန်းကကြည်ပြီးတော့နေဟိုမိမကမနေနိုင်ဘူးလေသူမဆယ်မရှိတာကိုလောဘရှိတာကိုအစာလေးကိုရှင်ဘိုးလေးကထုတ်ပြီးတော့ကိုခလေးကိုကောက်ပြီးသွားအဲ့ဒါပြောတာအေးအလ္လာဟ်ဆိုအဲ့ဒါပြောတာကိုယဟန်မနေစမ်းဘူးလားဟုတ်တယ်နော်ဒါပေမဲ့အလ္လာဟ်သူကလောဘမရှိတော့ဘူးလေဟိုမိမကလောဘရှိတယ်လေငါစလေအဲ့ဒါဒါပြောတာလောဘနဲ့အလ္လာဟ်ဘလောက်ကွာလေကြီးဟိုမှာအေးနေတယ်လေလောဘမရှိတော့အေးနေတယ်ဒီမှာလောဘရှိတော့ဒါပဲသူကကက်တယ်လေငါသားလေဒါအဲ့ဒါပြောတာလောဘနဲ့အလ္လာဟ်ဘလောက်ကွာလေလို့ပြောပြတာဘုန်းကြီးကလောဘမရှိတော့အေးနေတယ်လေဟုတ်တယ်လေငါလူမျိုးဆွေးလိုက်ငါလူမျိုးတစ်ခုဖြစ်မလို့ဘူးနော်လာပြီလေဒီကောင်နဲ့ငါလူမျိုးငါမိသားစုငါခန္ဓာလာပြီဒီလာလိုက်တာနဲ့ဒီလာပြီလေဒါလောဘဥစုတွေကဆင်းသက်လာတာပူလောင်မှုတွေမငြင်းမှုတွေဟုတ်တယ်နော်ယုံနေဆိုတာသူ့ကြောင့်သူ့ကျိုးတွေနဲ့ဖြစ်နေကြတာကံဆိုတာလေဒီလိုပဲသူ့ကြောင့်သူ့ကျိုးနဲ့သွားနေကြဘယ်လိုလို့ကိုယ်လိုတိုင်းဖြစ်မလဲဟုတ်တယ်လေကိုယ်လိုတိုင်းဘယ်လိုဖြစ်မလဲဟုတ်တယ်လေအကြောင်းကြီးအလိုတာပဲလေလိုရှင်လို့လေမရဘူးမဖြစ်ရှင်လို့လေမရဘူးအဲ့ဒါပဲဒါပဲဖြစ်ရှင်တိုင်းလေမရဘူးအဲ့ဒါဆိုရင်ညင်သွားပြီလေပညာနဲ့အလ္လာဟ်နဲ့အေးအေးလေးနေတိုင်းဖြစ်ရှင်တာဖြစ်ကိုနဲ့ပါဆိုင်တယ်အဲ့ဒါပါရာတော်လို့ခေါ်တယ်စာပေပါရာတော်တဲ့သစင်းပြင်ပါလေဘာဆိုင်လေသူယုတ်သူနဲ့သူကြောင့်သူကျိုးဒီမှာယုံနဲ့အကြောင်းကျိုးဒီတန်းသွားနေကြတော့ဒီတန်းပဲလေဟုတ်တယ်နော်အဲ့ဒါဆိုရင်အဲ့ဒီယုံနဲ့ကိုအတွေ့ကင်းလာလိမ့်မယ်သူကအနိစ္စတရားကြီးဒုက္ခတရားကြီးအနတ္တအဲ့ဒါပညာလေးဥသိဘူးလို့လေပညာကြောင့်တော့ပြောလာနိုင်မယ်ကြီးကြီးဟုတ်တယ်နော်အဲ့ဒီပညာဥသိသည်နဲ့အများလေးဒီအလ္လာဟ်ကအကောင်းလာတယ်တော့ပေါ့တယ်နော်မဟုတ်လေကိုယ်ခဏတွေ့ခဲ့ရမလားပြောတာမရပါဘူးဗျာပတာရှင်နေရှင်တော့ရမလားမရပါဘူးဗျာဒါကလောဘကြီးအလိုလေးတို့ပညာကဘာမှမရနိုင်ဘူးဆိုတော့အဲ့ဒီလောဘကလည်းအားနေလာတယ်လေတဖြည်းဖြည်းကာမတဏဘောတဏလေးဘာမှဆိုင်တာတွေသောပြီးလုံးနေလေဒီကောင်မဟုတ်တာတွေကိုသောပြီးတွေ့ခဲ့နေတယ်ဟောအလောဘလေးလာရမယ်လေအတော်ကစိတ်ကလည်းနူးညံ့လာတယ်သူကဟိုလုတ်တက်ဖို့လို့တယ်နော်လို့ပြောတာဒါမှညင်လာမယ်ကိုဖြစ်ရှင်လည်းဖြစ်တာမဟုတ်ဘူးနော်လိုရှင်လည်းရတာမဟုတ်ဘူးနော်နော်အကြောင်းအားလျော်စွာအကျိုးဖြစ်နေတာဒါပဲကိုလိုတိုင်းတခုမှမဖြစ်ဘူးလောဘအလိုခန္ဓာကမလိုက်ဘူးပြီးပြီလေလောဘလိုခန္ဓာကလိုက်မလားလိုက်တော့ပါဘူးဗျာဘယ်သူအိုရှင်တဲ့ပုဂ္ဂိုလ်ပါလေပြောမပါဘူးဗျာမအိုရှင်ဘူးလေခန္ဓာကတော့မရဘူးနော်ဇရာမိလောင်ပြီးတော့ဟုတ်နေနော်ဘယ်သူသိရှင်နေဆိုရင်မသိရှင်ပါဘူးဖေ။အဲ့ဒါပဲမရဘူးလေသူခန္ဓာကြီးလန့်စဉ်ဒါမြင်လိုက်ရင်အဲ့လောဘတွေ့ကြမှုကနေပါလာရမယ်လို့ပြောတာဟုတ်တယ်နော်တဏှာပါလာကြီးသံစရာတိုးလာတာပဲဒါပဲဟုတ်တယ်နော်ကိုယ်ခဏကတွေ့ကင်းလာမယ်ပန်းဝဲညင်လေးဒီလိုနေတွေ့ကင်းလာရင်အနေလေးတက်တာလေဘာဆိုင်လေခဏလေးမိသားစုဆိုတော့ခဏလေးဆုံးတာဟုတ်တယ်နော်ခဏလေးပဲစံစရာတခွင်းမှမိသားစုပေါင်းမြောင်မြောက်နေဆုံးလာပြီနော်ဆုံးရင်လေကွဲလာတာပဲဆုံးရင်ဘာဖြစ်မလဲ
ဒီတပွားလေးအောင်မငါလင်းငါသငါမရလို့တွေ့ကြည့်ဘယ်သူနာမလဲအဲ့ဒါပဲလေဟုတ်တယ်အတွေ့များတဲ့ပုဂ္ဂိုလ်တော်လေးခံရတာအဲ့ဒါဘယ်မှာမဆိုခံရတယ်အဲ့ဒါဟုတ်တယ်နော်အဲ့ဒါကြောင့်အလ္လာဟ်ဖာဟာတန်တရားလွတ်ကြောင်းဆိုရင်လေဟုတ်ပါတယ်လောဖာအနေမုန်ကြီးစံတရားရှိတဲ့တဏှာလေးသမုဒိယသစ္စာကိုကောင်းရင်အဲ့ဒီတဏှာကိုရတယ်အဲ့ဒီတဏှာကိုပါလေအလ္လာဟ်ဖာနဲ့ဆက်ရမယ်မလို့ရှိရင်လေအဲ့ဒါလောဖာပေါအောင်လို့ဆိုပညာနဲ့လေဆင်ရှင်ရမယ်ဟုတ်တယ်နော်ဒါမှအလ္လာဟ်ဖာဦးစီးပြီးတော့ကိုယ်ခန္ဓာလေးဘာမှမဟုတ်ပါဘူးအဲ့ဒါဆိုအတော်သစိတ်ကလေးလူငင်လန်းလေးစီမွေးတာတွေကုသိုလ်အစုနဲ့အမြဲတမ်းထုံမှန်းထားရမယ်အဲ့ဒါကိုပါလေနှလုံးပြောပြောင်းသူတော်ကောင်းနားလေတယ်နော်အဲ့ဒီကုသိုလ်အစုဝင်နေတာပါလေနှလုံးပြောပြောင်းသူတော်ကောင်းသူတော်ကောင်းဆိုတော့ဟိုမှာအဝဲဖြစ်ဝဲထားတော့ကိုပြောတော့မဟုတ်ဘူးနော်ဟမ်သူတော်ကောင်းဆိုတော့အဝဲဖြစ်ဝဲထားတော့ကိုပြောတော့မဟုတ်ဘူးနော်အခုအဝဲဖြစ်ဝဲထားရင်သူတော်ကောင်းသင်္ကန်းဝဲထားရင်အေးစိနေဦးသင်္ကန်းဝဲတဲ့သူတော်ကောင်းမဟုတ်ဘူးလုံးမနေနဲ့နှလုံးပြောပြောင်းမှာဘုန်းကြီးတို့လောဟာကြီးရှေ့ထိုးပြီးဒေါသအကြီးလို့လေသင်္ကန်းတော့ဝဲထားတယ်ဟမ်ဒေါသအကြီးနေတယ်နှလုံးစလုံးထိုးတယ်ဟိုမှာလောဟာကြီးတဲ့ဝေးတယ်အဲ့နှလုံးပြောပြောင်းလားဒါမှသင်္ကန်းတော့မဝဲဘူးလားဒါပဲအဲ့ဒါပြောတာသူတော်ကောင်းဆိုတဲ့အတွင်းတဲ့ခံကိုပြောတာလေအဲ့ဒါဆိုရင်သူတော်ကောင်းခွဲတဲ့သွားပြီနော်လေအဲ့ဒါပဲဥက္ကတော့ဗာလေးဆိုရင်ဟိုမှာအဝဲဖြူဝဲထားတယ်သင်္ကန်းဝဲထားတယ်ဗတိလုံးတွေဒီလောက်ကြီးတယ်ဆိုရင်သူတော်ကောင်းပဲဘူးဗတိလုံးဒီလောက်ကြီးလို့ဟိုမှာရှင်းနေမတွေ့နေကြပြီအဲ့ဒါဘယ်လိုလဲလောဖာအမကြည့်ဘူးလားအဲ့ဒါဆိုရင်အဲ့ဒါနှလုံးပြောပြောသူတော်ကောင်းမဟုတ်ဘူးအဲ့ဒါပြောတာအဲ့ဒီဗတိလုံးကသူတော်ကောင်းမဟုတ်ဘူးအဝဲဖြူကသူတော်ကောင်းမဟုတ်ဘူးယောဂီရောင်ကသူတော်ကောင်းမဟုတ်ဘူးသင်္ကန်းဝဲထားတာကသူတော်ကောင်းမဟုတ်ဘူးဟမ်အဓိကနှလုံးအဲ့ဒါတဲခိုင်ချတဲ့တော့ပြီနှလုံးပြောပြောင်းမှသူတော်ကောင်းဒါအဝဲနဲ့လည်းမဆိုင်ဘူးစဉ်းစားနဲ့လည်းမဆိုင်ဘူးသတိနဲ့လည်းမဆိုင်ဘူးအရာရှိနဲ့လည်းဘာဆိုင်လဲအဲ့ဒါမျိုးခွဲရတော့ပြီဒါဆိုရင်ဟုတ်တယ်လေကုသိုလ်အစုဝင်လာရင်နှလုံးပြောပြောင်းသူတော်ကောင်းပဲဟောအကုသိုလ်အစုဝင်နေရင်သူယုံမှဖြစ်သွားပြီနှလုံးကြောကျန်းသွားပြီအဲ့ဒါအခွဲပဲဇောကောင်းတယ်တော့ပြောတော့အဝဲစားနဲ့မခွဲနဲ့လူရဟန်းနဲ့တော့မခွဲနဲ့အဲ့ဒါနာသွားလိမ့်မယ်ဟမ်ဟိုပတိလုံးကြီးတွေဆွဲတယ်နဲ့တော့မတော့မကြည့်နဲ့ပတိလုံးကြီးတွေဆွဲပြီးအုံဖားလုံးနေကြတာအများကြီးကေတင်ရှင်တွေသူများတွေကိုသွားလိုင်းတက်အဲ့ဒါအများကြီးရှိတယ်အဲ့ဒါသွားပြီးမယုံနဲ့သိပြီးတော့အဓိကပါလေနှလုံးပြောင်းလာနှလုံးပြောင်းဟိုတယ်လေဒီမှာသဒ္ဒါသတိဟီရီဩတပအလောဘအာဒောသနောက်တစ်ခါတတ္တရမက်ဆက်တာလေလက်ယူရှုတာအဲ့ဒါဆိုရင်ဟိုဘုန်းကြီးတို့မှာဟိုဥပ္ပခါတဲ့ဘာတွေမသုံးဘူးလားအဲ့ဒီဥစုကသုံးတာဒီတတ္တရမက်ဆက်တာကသုံးတာဥပ္ပခါအဲ့ဒါအလေလက်လေအဲ့ဒီစိတ်ကလက်ယူရှုတာအဲ့ဒါပြောတာအဲ့ဒါတတ္တရမက်ဆက်တာလက်ယူရှုတာလည်းပါတယ်ဟုတ်တယ်နော်ဥပ္ပခါအဲ့ဒီကလည်းလာတယ်တတ္တရမက်ဆက်တော့စိတ်အလေလက်ယူရှုတာလေကုသိုလ်စုမှာပါတယ်အဲ့ဒါဝင်လာရင်ဒီမှာဒီအုပ်စုကအလိုလိုဝင်ပါလာတယ်ကာယပတ္တိစိတ်တပတ္တိဟုတ်တယ်မလားစေတသိက်ညင်ရှင်စေဤအဲ့ဒါပြောနှလုံးပကြောင်းဆိုတာပြောတာနော်ညင်းလာတယ်သူကလေစိတ်စေတသိက်တွေညင်းလာတယ်စိတ်စေတသိက်တွေလင်းမြန်တယ်ဟုတ်တယ်လားပေါ်ပါလာတယ်နူးညံ့လာတယ်ဟုတ်တယ်နော်စေတသိက်တွေခမ်းညလာတယ်အဲ့ဒါပြောတာပဲကာယပတ္တိစိတ်တပတ္တိကာယလဟုတာစိတ်တလဟုတာကာယမုဒ္ဒစိတ်တမုဒ္ဒကာယကမ္မညတာစိတ်တကာယပါကုညတာစိတ်တပါကုညတာကာယုစုပတာစိတ်တုစုပတာဒါပဲသူလာတာပြောတာအဲ့ဒီဥစုဝင်လာတာ ਨੇ အကုန်လုံးငုံညံ့လာတယ်စိမ်မွေးလာတယ်အဲ့ဒါပြောတာသူတော်ကောင်းဆိုတာအဝဲစကိုပြောတာမဟုတ်ဘူးသဲလွဲစတာကိုပြောတာမဟုတ်ဘူးမိန်လွဲစနေတာကိုပြောတာမဟုတ်ဘူးသောဟုတ်ဒီနော်ဟမ်သဲလွဲစပြီးတော့ဟိုပေးဟင်းရှိုးတာကြိုင်းနေ
era sei so jao me how did le ba nanung pyo mo pyo da le tu do gong so da era mo bu asa saw ne ma sai bu asa tu do gong ne awet tu do gong ne le mya ji de ha how did le asa tu do gong awet tu do gong era me pyo da mo bu tखे tखे yin the ma ku do wen ni nalong pyo tu do gong be yin phit ne ba se he kong me nga ba lo do do thwet la bi e kong tu do gong mo bu thing nga we tha da tu do gong mo bu tu do gong la da we to thing nga ha di ma ji le arata da le ki le da nyin e de pukko de we ko we tha da arata da lo kho de chhe do he kong me ma nga ba le so yin be ma le thing nga ne sei ne to ma do da ji haသူများမြင်တော့ဘုန်းကြီးသင်္ကန်းဝတ်ထားတယ်ဒီမှာစိတ်မှကြည်လိုက်မင်းငါဘာကောင်းလဲကျန်နေနေပြီအဲ့ဒါသူတော်ကောင်းလားဟုတ်ပါဗျာဘယ်ကရမလဲသူတော်ကောင်းဘာနှလုံးအလိုဟိုလိုဒီလိုအလိုမြနေပြီဟိုလိုရှင်နေဒီလိုရှင်နေဘာလဲအကုန်လုံးအလိုမြနေပြီဘာလဲအဲ့ဒါမျိုးအဲ့ဒါကုသိုလ်အုပ်စုပျောက်သွားပြီလေသဘောပေါက်နေတော့ဘုန်းကြီးပြောတော့ဟုတ်ဒီလိုမျိုးမဟုတ်ဘူးတကယ်တည်းဆိုရင်ကုသိုလ်အုပ်စုစိတ်ထဲမှာဝင်နေရင်နှလုံးပျော်ပြောင်းသူတော့အဲ့ဒါကြည့်လိုက်လေကာယပစ္စည်းတွေစိတ်ဓာတ်ပစ္စည်းလာပြီလေအဲ့ဒါကြည့်သူတော်ကောင်းနဲ့သူယုံမှာကောအဲ့ဒါမနဲ့ခွေလူကောင်းနဲ့လူဆိုးကောအဲ့ဒါနဲ့ခွေစိတ်နဲ့ခွေလေအဲ့ဒီစိတ်လေးပါလေစိတ်လေးရှည်လေလားကုသိုလ်စိတ်တွေကရှည်လေရင်လူကောင်းဖြစ်သွားတယ်အကုသိုလ်စိတ်တွေကရှည်လေရင်လူဆိုးဖြစ်သွားဒါပဲအဓိကပါလေစိတ်လူကောင်းဖြစ်အောင်လုပ်တာလေစိတ်လူဆိုးဖြစ်အောင်လုပ်တာလေအဲ့ဒီစိတ်ကိုလေဘာကရှည်နေတာလေစေတစိတ်ကပြီးပြီအဲ့ဒါဆိုရင်အဲ့ဒါတရခန်ရှာတဲသွားပြီတော့ပေါ့ဒီနော်ဟိုရုပ်ကိုစောမကြည့်နဲ့လေဒီကရုပ်ကြည့်ပြီးတော့ဟာဒီကလူဆိုးဟာအဲ့ဒီရုပ်မဆိုးဘူးကွာဘယ်လိုဆိုးနေတာထိကကောင်းတော့ပေါ့ဒီနော်ဒီကရုပ်ကြည့်ပြီးတော့ဟဲ့ဟောင်းရုံနဲ့မဆိုင်ဘူးထိကကောင်းဆိုးနေတာတော့ပေါ့ဒီနော်အဲ့ဒါပဲအထေကောင်ဆိုးနေသွားပြီလေအဲ့ဒီဆိုးအောင်ကြံအောင်လေအထေကလုပ်တော့မင်းရဲ့စီမွေးအောင်လေအထေကဒါအဲ့ဒါဆိုရင်အခုဒီနှစ်ခုကိုသိတော့ရင်အမြဲတမ်းဘာလို့ရမလဲသူတော်ကောင်းဖြစ်ရှင်နှလုံးပျော်ပြောင်းအောင်လုပ်နှလုံးပျော်ပြောင်းအောင်စက်တာသတိဟီရီအောတပအလောဘအဒေါသတတရမေဇတာကာယပတ္တိအဲ့ဒါစိတ်ကိုလုံးအမြဲတမ်းစိတ်ထဲမှာကိန်းအောင်လုပ်ရင်သူတော်ကောင်းဘာပေါ့ဒီနော်သူတော်ကောင်းဖြစ်ရှင်အဝဲဖြစ်နေမဆိုင်ဘူးနော်ပတိဆွေးတာလည်းမဆိုင်ဘူးနော်ဒါပဲနော်အဲ့ဒါသတိထားဟမ်ဒီသင်္ကန်းဝဲတန်းလေးသူတော်ကောင်းလို့မဆိုနိုင်ဘူးနော်ဒေဝရကြီးသင်္ကန်းဝဲထားတာနော်ယဟန်ဆိုကြီးလေဘုရားဘတော်ပုံကန်နေလေဒါပဲသင်္ကန်းဝါဒနဲ့သူတော်ကောင်းသွားမလုံးနဲ့အောင်ဘုရားကတော့တော်လှန်တဲ့ပုဂ္ဂိုလ်ရှိတယ်ဒါတတိထဥက္ကမလည်းဒီလိုပဲသင်္ကန်းဝါထားနဲ့ဟာဒီဖုသွားမလုံးနဲ့သူ့ထင်းမှာဘာရှိမှမသိဘူးတခါတည်းအလင်ခံရလိမ့်မယ်သူလောဖားအများကြီးအဲ့ဒါပဲဟုတ်တယ်ဘုရားဘာသာရေးဆိုတာသင်္ကန်းဝါလည်းတော်တဲ့အထင်ကြီးပြီးတော့အဲ့ဒါပုံရထားတာလည်းရှိတယ်အဲ့အထေကစိတ်ကိုသူတော်မမြင်တာကြီးအဲ့ဒါပဲဟိုကြည်ရမှာကကိုယ်စိတ်ကိုအရင်တော့ကြည်လေအကုသို့အုပ်စုဝင်လိုက်ရင်သူတော်ကောင်းမဟုတ်တော့ဘူးနော်ဒီကုသို့အုပ်စုဝင်လိုက်ရင်သူတော်အဲ့ဒါသူတော်ကောင်းတက်ခံဖြစ်ဖို့အမြဲတမ်းလေ့ကျင့်ပေးရမယ်ဒီစိတ်တွေစေတသိက်တွေဝင်ဖို့အတွက်အမြဲတမ်းလေ့ကျင့်ပေးရမယ်ဘာဝိတာဘာဟုလိကတာမကုသို့ပဲဆွေးယူပြောနေတာဘုန်းကြီးကနော်အမြဲတမ်းလေကုသို့ဖြစ်အောင်တရားသတိတွေဝင်အောင်စိတ်တွေကြည်လင်အောင်အဲ့ဒီစိတ်ကြည်တာနဲ့အများရုပ်ကောင်းကိုထုတ်လို့တယ်သူကနားလေလားစိတ်ကြောင့်လည်းရုပ်ဖြစ်တယ်ဆိုမှုလားအဲ့ဒီစိတ်ကြောင့်အမြဲတမ်းဝင်နေတဲ့ပုဂ္ဂိုလ်ဟာရုပ်တွေကြည်ပြီးတော့အသမေးတာဖြူတာလည်းမဆိုင်ဘူးနော်အဲ့ဒါပြောတာရုပ်တွေကြည်ပြီးတော့သူကကြည်လင်နေတယ်တန်းရှင်းတယ်ဒေါသလေးခဏဝင်ကြည့်ပါဦးစိတ်တွေပို့လာရင်ရုပ်ကလည်းပို့လာပြီမျက်စောင်ထိုးလာပြီလူတစ်ပါးကြည့်လာရင်အကြည့်မတူတော့ဘူးမျက်နှာမူရတာကိုပြောင်းသွားပြီလေအဲ့ဒါသူရုံးမစိတ်တဲ့ဝင်သွားပြီသူမှသင်္ကန်းဝတ်တာမရဘူး
Sing away lumia udugo. Siko sing and bello. The thing and bello say yamla. Basan sing and take a photo de do. Ah, daughter. Miatong in Lavi. Now I am up your mala, Digo Lavi. Era to Yomal, Lekanali. Blumala Lumia, sing and Palumia. Siko sing and Palumia Udura. It is a good Nunya on Pio, the good city neve, Luya. Look down beyond now. It is Maloma, the Salem Lusolum, my Chadolim. Blomiaro is a Katian and a Catane, but Loma Dogoisa, Naji, so Malomia, Bubianomia, Era Naji, to say so say you say Bodiga, a Naji Kaimala, Ediga. Blomia, say so sick, Ediga, a miracle near the Timba to Lova. Good when Quenon Bill. Tim. Era saying to the Salem to your Machizolim. Era. Akudu, Banessa Toyame. Udo so when I say the Sato Beva, Shindai, the Diadai, the Sato Beva. To the home shishin purely, nobody know. To the home shishin, the say the Sato Be, Nalong, Piopian, or Lupe, and the thing you the end is a Davili. Point and a sound with people that in a move. Look down, kind of, Edit Nalong Piopiani, Eddie Boga, Yelay, Hode, too long. Modile, Menaji, to the work of say so simple say machine, Ginabo. The Pavanian Alea deck Kajili, it is around down in India, my knee in the Chumari. A daughter Ajibia Namaniji, go home Barera. Pue, da really, Decadili, Pavanian, Decada, Arabura, Erajong. To the home city, Mujava, what do you know? Nalumpia, Lujava, it is to the home, then the Galumano. Allah Fadi, Adosari, Amohadi Netak. So I am not the best way. We disagree, Lame, Epamaniari, Penindri, Lalime. Lena Ima, or DT with D. Lena Lena Jiva, no? DT with D, you think ye shin. Sisi Hodolim, Udo, a shin saying to Am. Eid Magara did now. Najala Javado, the Garama Pontura Ludi, who sing the Pia, Jamma Shanta Lampia Nanja Billy, but he Ona de Dokavi Usado, Sandra Wasima, Lumia Mianimango, Menyan Punyampi, Ashimija, Ujiko, Miamak Bunanja was the